ဒီသာသနာတော်နှစ်2568ခုကစုံလာဇန်12ရက်နေ့ညခရစ်နှစ်2068ခုနှစ်ငါးလပိုင်း10ရက်နေ့ညရန်ကုန်တိုင်းတော်ကုန်မြို့နယ်ကြီးစုရက်ကွက် သာသနာလေးအောင်ကျောင်းတက်ကြီးအတွင်၌ဆင်ခြင်ပပူဇော်အပ်သောဘောဓိပူဇာဓမ္မသဘင်ဝင်ဟောကြားအပ်သောနောက်ဆုံးစကားတရားမျက်ရည်အမိပေးသောတရားတော်သိတတ်ပါတရားနှင့်နောက်ဆုံးစကားတရားမျက်ရည် အာယံသောသောကတရားမျက်ရည်ညီပေးတဲ့ဒီတရားကိုမဟောကြားမိမနာကြားမိမှာတရားတို့ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောထာသဘင်ညွတ်စွာဘုရားကိုယုတိစွာရှိခိုးပူဇော်ကြရအောင်အလုံးခေတ္တကဏညီသက်စွာနေထိုင်ကြောဆိုပြီးတော့လက်အုပ်လေးကြီးမျက်တော်လေးကြီးချထားပါ ယောဂဘုဇောနေတဲ့ဗုဒ္ဓရှင်တော်မြတ်ရဲ့ခုံတော်များကိုအာယုံပြုတ်ပြီးတော့အတူတူပဲပူဇော်ကြရအောင်အေနုဝါနန္ဒောဗန္ဓမေတံဓမ္မဒေသကံကန္တိ Amen.
ဒီနေ့ကနိုင်ငံကဘုရားကုသိုလ်နားတယ်တရားဟောတဲ့ဘုန်းကြီးဘက်ကိုခြေတော်ကြီးဆင်းလက်ကြီးဟောဒါကလူမျိုးတစ်မျိုးနဲ့တစ်မျိုးရင်းနှီးမှုမတူတဲ့ဒီလိုမြန်မာမျိုးနဲ့အဲဒီကောင်ဘုန်းကြီးဘက်ကိုခြေတော်ကြီးဆင်းပြီးမိထောက်ပြီးနားနေတယ်လို့ပြောမှာသူတို့နိုင်ငံနဲ့သူတို့ကတော့ဟုတ်ကင်းနေတာပဲဟုတ်လားအဲကြောင့်ဒီလိုဘုရားဘာသာတွေကကာရဝံတရားရှိပြီးသားဖြစ်ပါတယ်ကျမ်းမာရင်းန
ကိုယ်တော်နှိမ့်ဆက်လို့နော်မေတ္တာပို့နေအောင်ပါတရားနဲ့နောက်ဆုံးစကားတရားမြတ်ကြီးတဲ့ကဲပရိသတ်ကြီးလာမြတ်ကဆုံးဘန်းဝဲကျုံဆိုတဲ့အတိုင်းပဲဒီလာကြီးဟာပရိသတ်တကယ်ဗုဒ္ဓရဲ့အဆုံးအမကိုခံယူနေတဲ့ဗုဒ္ဓဘာသာဝင်သူတော်စင်ကြီးအတွက်တော်စရာလာကြီးဆိုရောပါပါပါလားတော်စရာရင်းနဲ့ပြည့်နေတဲ့ဗုဒ္ဓရဲ့အကြောင်းကိုဟောကြမယ်ဆိုရင်လာမြတ်ကဆုံးမွယ်ကျုံဆိုပြီးဥစဉ်တို့ဒီတရားမျိုးတခါဟောဖို့ပါတယ်။ဒါကြောင့်ဒီတခါတော့လာမြတ်ကဆုံးရဲ့အကြောင်းကိုရှင်းပိုင်းမှာနည်းနည်းလေးပဲပြောပြီးတော့နောက်ဆုံးမှာတော်စရာအကောင်းဆုံးကဆုံးလာတဲ့အကြောင်းကိုပဲဟောပါမယ်။ဟုတ်လားအေမရိဒေမနပ္ပကြရင်ဘောဓိပင်ကြီးကိုဒုပရိသတ်ပါလုံးကြမနေ။ညောင်းရင်သုံးမယ်။ဘုရားရင်နဲ့သုံးပါလား။ဟမ်ဘယ်ဖိုင်တော့ရင်လဲ။ဟမ်ကိုယ်စက်နေလား။မနပ္ပမှာကြောင်းမယ်ဘုရားရှင်တော်မြတ်ရဲ့နေသူနေမြတ်ဖြစ်တဲ့ကဆုံးလာခြင်းနေ့အချိန်ခါကာလသမယကြီးမှာအလုံးစုံတို့ဓမ္မဆွေတော်မျိုးတော်ပုဗ္ဗဝါပေါင်းသူတော်ကောင်းတို့ကယေဘုယျဘုရားရဲ့ဓာတုစေတီဓမ္မစေတီဩဒေသစေတီပရိဘောဂစေတီလို့ခေါ်တဲ့စေတီလေးစုရဲ့မှစေတီတစ်စုဖြစ်တော်မူတဲ့ဘောဓိပင်ကြီးကိုဟောရတာဘောဓိပင်ကြီးဟာဘာစေတီထိုက်တယ်ပရိဘောဂစီတီနိစ္စတရားနေရာမှာဦးဇင်းတို့မဟုတ်ရဲ့ဘူးလားမှန်ပါဗျာဒါကြောင့်ပရိဘောဂစီတီထိုက်တော်မူတဲ့ဘုန်းတော်ကြောင့်ဘာသာခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့ကိုစားလောကီအလယ်မှာတင့်တင့်ကြည်တယ်နဲ့ဆံပယ်နေတဲ့ဘောဓိပူဇာပွေးရီမနခံဆင်နွှင်းလို့ပြောကြမှာတဲ့ဘုန်းတော်ကြောင့်ဘာသာခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့နေသူနေမြတ်တဲ့ကြောင်ကြွကြ၍မနဗ္ဗံကဆုံးလာခြင်းနှင့်အချိန်ကာလကိုဗုဒ္ဓဘာသာဝင်သူတော်ရှင်တို့ကဘာနိလို့ခေါ်ကြသလဲ။ကုံမီနာကဆုံးလာခြင်းကဆုံးလာခြင်းဘုဒ္ဓနိမပြောဘူးလား။ဟမ်ပရိသတ်ဒီကကပြောတယ်ညောင်ရင်သုံးသောင်းနဲ့နေပါခရား။လူပြိုကြီးသားစကားပြောတာနဲ့အလွန်တူတာလူပြိုကြီးတရားကြီးသားစကားပြောမယ်ဆိုပြီးတော့နောက်ကနေလိုက်တော့ရှင်းနာလေရောက်ဟုတ်လားတရင်ကျွတ်တော့မယ်ဟုတ်လားတရင်ကျွတ်တော့မယ်ဆိုတော့သူပြောချင်တဲ့စကားသူ့အသူစီထားပြီးသားဟိုကဆောက်အောင်ပြီးတရင်ကျွတ်တော့ဘာဖြစ်လဲဆိုတော့မိထုံးပွဲရောက်တော့မယ်လေအခုလည်းပဲကဆုံးလာပြီးနေဗုဒ္ဓနေပါလို့များပြောမလားလို့စောင့်နေတာကျောင်းရည်သုံးမဲ့နေပါဆိုဘာပြောမှမသိတော့ဟမ်အဲ့တော့ဘုရားကအဲ့ဒီလိုဖြစ်နေပြီမနဗ္ဗမှာတကဘာလုံးမရှိကြတဲ့ဗုဒ္ဓဘာသာဝင်သူတော်ရှင်ပေါင်းတို့ကနေသူနေမြတ်အဖြစ်သမလိုက်တယ်ကဆုံးလာပြီနေသည်ဗုဒ္ဓနေအဖြစ်နဲ့အလုံးကသမလို့ထားလိုက်ကြတာအားကြောင့်ဗုဒ္ဓနေလို့ခေါ်ရတာပရိသေကဆုံးလာခြင်းဒီကိုဗုဒ္ဓဘာသာဝင်သူတော်စင်အာလုံးကဗုဒ္ဓမည်လို့ခေါ်ကြသလိုဟောရည်လေးအောင်ကြောင်းတိုင်ဓမ္မသဘင်ပွဲမှာဆင်နွှဲလို့ရောက်တာတဲ့အာလုံးသောဥစဉ်တို့ရဲ့ဓမ္မသေတော်မျိုးတော်ပုဂ္ဂိုလ်အပေါင်းတို့ကရောကဆုံးလာခြင်းဒီကိုဗာနေလို့ခေါ်မလဲဗုဒ္ဓမည်တဲ့ဒ
Tadi macam Buddha ni lu koran ni sen belum jom. Tiap yang sama mulai ni je le aduan yang Buddha ni lu koran ni le kunci ada sini. Nada jadi mai ni, nanti ni ulah sini lah. Nada ni macam ni. Tiada dengan tenai jualan hobi manusia kuda dari dah dengan sila ini. Ada lagi tu soya, lagi tu soma, nyanyian lebi melu cene. Kala soma, jadi panjang, kori ben, sahun nebana. Yadhe Bhwanyin Kori Ben Sanwen Nekana Supha Pwensan Inirang Maya Songjitsan Supha Pwensan Inirang Maya Songjitsan Yanniya Magao Sina Sobre Zaga Tenara Kasong Labye Nesoyan Yadva Baya Panjano Mure Nilo Dilao Lebe Ayung Jujare Tenno Kauka Vena Zao Nesha Pwe Bira Yebira Glinga Sina Hala Yadhe Vanyan Bore Mesa Vena Nega Supa Pwesa Ile Dhammaya Chongye Thane Yadva Baya Shem Goro Mya Mwendo Mure Paro Mure Nile De Maho Mubre Daya Ibe Gaya Mya Swabaya Yele De Dongka Nagare Ka Dume Da Shiya De Bawa Ne Pshito Mure De Uze Loye Paya Loye Bawa Ka Nama Ibe Gaya Mya Swabaya Yele Sadana Mabe Vibhatana Deyago Atho Lai Eri Bawa Mabe Uze Lo Paya Ha Nippan Go Takhane Yanayde Maya Nebuna Tibe Galam Yaswabhyaya Dhananama Vipadana Adoye Nidham Goyanayne Surande Tumira Shiyati Tito Muvade Tibe Tinyato Lebe Adiyaute Nidham Chantango Yuyunghe Rokha Dibhanya Jyotule Male Taloka Loma Shijahe Lunabhyama Tadava Bhangdo Golebe Ngāke dhūtā nīpā chāna yau jau dhīyā gau nīkū hōpya nāyne Taloka lūpā āgya sūnā bhyā dhāsū pshitā mūyī nō ngādi Loka ājū svīnyū ājū ākū nūkū ngā sāuyā nāyne kūkū pshinīkme Okay, palaṁ dhyā chīnyū dhyā kaunga nēsā brīdhā khayā shibhīnā Bakshyate Gu, Dhiro, Kuzeno Vyasa Vyaha, Parami Chekede, Kana Tadda, Palau Chagede. Nomeno Lidhin Jine Kavada Dekha Naga Dekha, Tipe Kana Vyasa Vyaya, Shiro Yema, Vyadito Kanyo Biro, Vyakshyate Sukho Daunlaida, Pradai Lidhin Jine Kavada Dekha Chagede Dekha, Udeno Vyaswabhyaha, Phyasu Mabhange Rula. Ebono Jamadakhe Vyashem Jilame Phyalao Dumida Yadeji Erima Vyade Khane Likhane Kato Labye Ni Bhoga Nivave. Phyakshite Bhoma Mwire Bhoma Vyau Vivu No Phyakshipu Vyade Khane Raghuga Pene. Aya Udenoga Nambati Shinigo Lutoro Miamya Hamimani Hula. Aya Hori Gazong Mnabaya Lame Gazong Lame Nidu Predari Bori Benyigo Yeso Lame Nidu Nimiya Jidi. Alona Durgarama Pandura Vandu Puzo Nire Piyashen Kuro Miam Naumaya. Tumida Shiyadibhava Dibengaram Yaswabaya Yechiro Yema.
တဏှာကလုံးမှာဘုရားဖြစ်ရာအတွက်သုပံပြာတိခံခဲ့တဲ့နေတုနေမြတ်မှာလည်းပဲကဆုံးလာပြီနေယမြတ်မင်္ဂလာပါပဲဟုတ်လားပြီးတော့ကဆုံးလာပြီနေကိုဘာကြောင့်ဗုဒ္ဓမီလို့သတ်မှတ်တာလဲဆိုတာလေးကိုတို့ပြန်အာယုံပြုလို့ရအောင်လို့ဟုတ်လားပြီးတော့မြတ်စွာဘုရားလောင်းနိယတဗျာတိခံပြီးတော့ဘုရားစုပံခဲ့တဲ့နေဒီခဏိ ကဆုံးလာပြီနေအချိန်အပြည့်ပြောင်းရင်လွန်ငယ်သောဖယားမဖြစ်မီကာလလေးသိချင်းတဲ့ကဘာသတိမတိုင်ခင်ကာလကလေးကကဆုံးလာပြီနေသည်အာလုံသောဒုဗ္ဗဒဝါသာဝင်သူတော်စင်တို့အတွက်တံပိုးကြီးမာတဲ့ယဉ်မြင်ကလာဟုတ်လားမြတ်စွာဘုရားလောင်းတာသူအကျိုးလေးတစ်ခုလေးကြည့်ပြီးတော့နိဗ္ဗာန်ချမ်းသာဝင်သွားမယ်ဆိုရင်ကိုယ်တိုင်ကိုပင်ပန်းကြံလိုရဲ့ ကိုယ်တိုင်မပင်မနဲ့အတွက်ဖယားနဲ့ဖြစ်လာမှာမဟုတ်ဘူးဖယားမှဖြစ်မလာဘူးဆိုရင်ဒုပရိသတ်ပေါင်းသူတော်ကောင်းနေဖယားရှင်ရဲ့သာသနာနဲ့တွေ့ပဲဆိုတာကြုံမှမှာအေးဒါကြောင့်မိသူမိညက်ကိုတွက်တဲ့အခါမှာကျွတ်တို့မြတ်စွာဘုရားမဖြစ်ခင်ကာလနိယတဗျာဒိခံလာတဲ့ဟိုသူမိတာယတိဘဝကကဆုံးလာပြီနေနေကိုရောမိလို့ရပါမလား ဒီတင်ရှင်တဲ့ကဘာသတိဘုရားလောင်းပါဏမီဖြစ်တော်မူလာလိုက်တာပြိဿရေမေတော်မာယာရဲ့ရွှေကြတိုက်ကဘွားမြင်တော်မူခဲ့တာရောဖြစ်နေလေလို့မင်းရင်ဘယ်လိုပြောမလဲမလီပေါ်လိုက်တာဒါဆိုရင်အဲ့ဒီကဆုံးနာပြင်းနေကြတော့မဟာတက္ကရေအနှခုနဲ့အဲ့ဒီကောင်ပါမအရှင်ပြေဟုတ်လား ဒီမှာတရားကြော်တော်ပြီဒီဘက်ကဟာမဟာသံဃာရဲ့68ခုနဲ့ကဆုံးနာပြင်းနေရောက်တဲ့အခါကျကျွန်တော်လည်းပဲဘဝပါရမီဖြစ်တော်မူလာတဲ့ဦးဇင်းတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်လုံမဏီကမောအင်းရင်တော်လို့ခေါ်တယ်ဟိုဘက်ကိုသွားရင်လည်းပဲမေတော်မာယာရဲ့ကပိလောမေတော်မာယာရဲ့ဒေဝတာတိုင်းကြီး ဒီဘက်ကိုကြည့်လိုက်ပြန်တော့လေဖခင်သုတ္တောဒနမင်းကြီးရဲ့ကပိလုံနေပြည်တော်ကြီးဒီနှစ်ခုရဲ့ရှားမှာပြိဋ္ဌာန်ရှိတယ်။လုံမဏီအင်းရင်တော်ဆိုတာဒီကနေ့အထိရှိမနေဘူးလား။ရှိပါပါဘုရား။ဒါကြောင့်မိမိရဲ့ဖခင်ကြီးဘဝကနေပြီးမိမိရဲ့မိခင်ဖခင်ဘဝမှာတော့မပြိဋ္ဌာန်ရဲ့နှစ်နိုင်ငံတို့ရဲ့အကြံမှာပွင့်နေတဲ့ အင်းမင်းကြီးအလယ်မှာမြတ်စွာဘုရားလောင်းကိုဖွားတော်မူခဲ့ရတာမေတော်မာယာကနေပြီးတော့ဒီဝတ္တဟာကမောင်တော်သုတ်ပဗုဒ္ဓနဲ့ဆွေတော်မျိုးတော်တွေကိုမခံရင်လွန်းလို့ဟောဒီမှာရှင်ရင်ထဲမှာကြတိုက်ထဲမှာသာလရတနာကင်းအောင်နေပြီဆိုတာကိုကြားခြင်းနဲ့အတွက်သွားလိုက်တာနန်းခေကြီးမှာဘယ်မှာဖွားမြင်လဲ မဟာသကရေ68ခုနဲ့ကဆုံးနာမိနေမှာလုံမဏိသာမောအင်းရင်တော်မှာဟောဒီလောကကြီးရဲ့မှာဘုရားတဆူဖြစ်ပေါ်မူရအတွက်သရိုသာကောင်းရဏာကိုဖွားမြင်တော်မူလိုက်ပါပြီ။အာသာမီရောက်ကြမြက်ကဘာလောကကြီးအလယ်မှာပွင့်လာတာဒီပြိဿဖြစ်နေတယ်။ မဟာသကရေ68ခုနှင့်ကဆုံးလာပြီနေမိခင်ကာလဓမ္မမွေနဲ့တချင်းချင်းပေါ့လေလုံမဏီသာမောအင်းရင်တော်ထဲမှာလောကကြီးအလယ်မှာအာသာမီအမျိုးသားတယောက်ပြိဿပေါက်ဖားမလာဘူးလားမလာပါဘူးလောကဆုံးလာပြီဘယ်နှခုပြီးသွားပြီသူမေရာယသိဘဝနိယတဗျာတိခံတော်မူစဉ်ကာလကလည်းပဲကဆုံးလာပြီနေပါပဲ မဟာသကရေ68ခုနှင့်ကဆုံးနာပြီဒီမှာလည်းပဲမေတော်မာယာရဲ့ရွှေကြတိုက်ကလည်းဦးဇင်းတို့ရဲ့ဘုရားလောင်းအမျိုးကောင်းသားကိုဖောင်းမြင်တော်မူလို့လောကကြီးမှာတည်တည်လိုက်တာအာသာနီယောက်ျားတပါးလောကကြီးရောက်လာတာပြိဿရေမင်္ဂလာမရှိဘူးလားရှိပါပါဘုရားအဲ့ဒီကနေပြီးတော့မြတ်စွာဘုရားလောင်းဖြစ်လာမြတ်စွာဘုရားဖြစ်လာမယ်ဘုရားလောင်းသိတတ်တာမင်းသားဟောပြိဿရေ ချင်းနာကိုဘယ်နဲ့ခံယူဆိုင်လိုက်နေပရိသတ်တော်ဘလောက်မှာတောထွက်တယ်လဲ
ဒါကြောင့်နဇဂုံနဲ့ရောင်တဲ့အချိန်ရမသူဘသူရမလို့ခေါ်တဲ့ရွှေနန်းကြီးကသုံးဆောင်ရတော်ရပြမမြောက်သားရွှေစင်းနဲ့တူခဲ့တဲ့ခြေစင်းကြီးမရဘူးလေထားခဲ့ပါပြီယင်းနေ့လုံးသားတွေမှာအမြဲတည်နေတဲ့သားရောရဟုလာကိုလည်းဆုံးခွာလို့ထားခဲ့ပါပြီ။အရင်ဆုံးမိတ်ဆွေဖြစ်တဲ့ကျွန်ရင်မောင်ဆန်တယောက်သေးကိုခေါ်ပြီးတော့ပြိဿရေ ပရိသတ်ဖြစ်တဲ့ကဏိကမြင်းနဲ့တောထွက်တဲ့ဘဝကိုမရောက်ခဲ့ဘူးလားပရိသတ်ရဲ့အဲ့ဒီမှာတောထွက်တော်မူလာတဲ့ကျွန်းတို့ဘုရားရှင်လောကရသရိယာ၆နှစ်ကြာအောင်ပင်မမှန်စင်ရင်းနဲ့ကျင့်တော်မူလိုက်တာသတ္တောအဖြစ်ပရိသတ်ပြောကြည့်ပါဦးဘယ်အွယ်မှာဘုရားဖြစ်တော်မူလဲသတ္တော35နှစ်မှာကျွတ်တို့ဘုရားဘာဖြစ်လဲ ဘယ်မှာဖြစ်လဲ။ဘယ်မှာဖြစ်လဲ။အေးအဲ့ဒီတော့မဟာသက္ကရိနဲ့တွေ့လိုက်တော့ဘယ်နှစ်ကိုရောက်လာပြီလဲ။မဟာသက္ကရိတရားသုံးဖို့နဲ့ကဆုံးလာပြီနိညာဉ္ဇဘုသောယခင်ကာလမှာလောကသုံးပါးမှာသဗ္ဗညုဘုရားရှင်အဖြစ်နဲ့ပွင့်ထွန်းပေါ်လာခဲ့လိုက်တာပရိသတ် ကဆုံးလာပြီနေ့ရဲ့မြင်္ဂလာပါပဲဟုတ်တယ်မလားပြီးတော့ပရိသတ်အဲ့ဒီကဆုံးလာပြီနေ့ကြတော့မဟာသက္ကရေတရား၃ခုနေ့ဟုတ်လားပြီးတော့မဟာသက္ကရေတရား၃ခုနေ့ရောက်လာပြီဆိုတဲ့နေ့ကဆုံးလာပြီနေ့ကြတော့နေ့ဖယံတော်တိဂတ်မင်းသားဦးရဝေလာတော်ကနေပြီးတော့တခါအဲ့ဒီမှာနေ့သတ်ဆင်ပြီးတော့ တပိတ်ကိုယူအေကိုကြွလာတယ်ဆိုရင်ဒီမှာအဇပါလညောင်မင်းရှိတဲ့ဟုတ်လားအဇပါလညောင်မင်းနဲ့ဘောရိပင်ရှိတဲ့ဘောရိမန္တန်ကိုကြွလာတဲ့အခါမှာရှားရဲမှာဘသူကနေပြီးတော့ပါကတ်တယ်သူသာသာအမျိုးသမီးတို့ရဲ့ညွာထိတ်ကညောင်မင်းကြီးမှာထိုင်နေတဲ့အခါဆောက်ခံဖို့အချိန်စိုးသေးတယ် ငါဒီနေရာမှာခိတ္တခဏသတင်းသုံးမယ်ဆိုညောင်မင်းကြီးအောက်မှာထိုင်နေတဲ့အခါအဲ့ဒီမှာသူသာသာအမျိုးသမီးကလည်းမလုပ်တယ်လဲဆိုရင်နေတိုင်းနေတိုင်းဒီညောင်မင်းကြီးအောက်မှာနာပြီးတော့သားလိုခြင်းလို့သားဆူပန်းမနေဘူးလားသားဆူပန်နေတဲ့အခါကျတော့ရွတ်တော်ဘုရားထိုင်နေတာလည်းတွေ့ရကိုတော်မြတ်ရဲ့တင့်တယ်သက်ပယ်တဲ့အသွင်ပြင်ဟာအဲ့ဒီမှာကလေးကပေါ်လွင်ထင်ရှားနေပြီဟုတ်လား ပြုတ်သူသာသာကြည့်ပြီးတော့ဝမ်းသာလိုက်တာဟင်ကြီးသာခါတိုင်းငါသားစုပန်းနေတဲ့ရုပ်ပဇိုးကြီးကဒီနေ့တော့ကိုဟန်ချင်းနေပြပြီးတော့ငါ့ကိုငုတ်တုတ်ကြီးထိုင်ဆောင်နေတာဟေးဆိုပြီးတော့အဲ့ဒီနေကြမှာပဲသူသာသာအမျိုးသမီးကလောကနာဆွမ်းနေချက်ယူလာပြီးတော့ရွှေခွက်နဲ့ထဲအဲ့ဒီရွှေခွက်ကြီးပါတခါတည်းခရယာလုံးကိုမလူနိုင်ဘူးလားရသော်ခရယာလုံးဒီအဲ့ဒီရွှေခွက်ကိုအလူခံလောကနာဆွမ်းန
ဟောကနာဖြတ်စောက်သွားရင်နေရံသာမြစ်ကလည်းအဲ့ဒီမှာရေးရေးသွန်းသွန်းစီးပြီးတော့နေရံသာမြစ်သားမှာရေးသန့်စင်ပြီးတဲ့အချိန်ဟောဒီရွှေခွက်ထဲကနုကနာဆောင်ကိုဖယားလောင်းပြီးလေးဆက်ကိုလုံးဖုံးပြီးတော့မူတယ်ဘလောက်ဖုံးမင်းလဲလေးဆက်ကိုလုံးဖုံးပြီးတော့မူပြီးတဲ့အချိန်ရွှေခွက်ကြီးကိုတစ္စာတိတံပြုပြီးတော့ ငါဒီဒီနေ့ဘုရားရှင်စီအေကံဖြစ်မြဲမှရင်ဟောဒီရွှေခွက်ကြီးဒီရင်ညာတို့သာစံတတ်ပါစေရေဆုံးတို့မပြောပါစေနဲ့တဲ့ကဲပရိသတ်ရေဟာသုံးညာကိုသွားသလားအညာကိုပြန်တတ်သလားသွားပါပါဘုရားတကယ်သမာဝတည်းဆိုရင်ဒီရွှေခွက်ကြီးဟာရေဆုံးကိုပြောမလားရေညာကိုစံတတ်မလားအခုမြတ်စွာဘုရားလုံးရဲ့တစ္တာဒိဋ္ဌာဟာ ပြိတ္တရင်းနိုင်ရတာနဲ့သင်္ချာတဲ့အသွင်ဟာပြမနေဘူးလားပြောတခါတည်းဘုရားလောင်းရဲ့တစ္စာဒိဋ္ဌာကျမ်းနဲ့ရွှေခွက်ကြီးကတခါတည်းရေညာကိုဆန်တက်ပြီးတော့မှတဖြည်းဖြည်းရေထဲမြုပ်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 သွားလိုက်တာရှင်းရှင်းချင်းချင်းဘုရားတွေတုန်းကလည်းဒီလိုပဲတစ္စာဒိဋ္ဌာပြုတ်ရွှေခွက်ညှောပြီးတော့ရေအောက်ထဲကကာလနဂါးကြီးနေတဲ့နားမှာရွှေခွက်တွေရောက်နေတဲ့အခါရွှေခွက်ကျင်းသွားပြီးတော့က
وعلى هذا
ဘုရားတဆူနဲ့တဆူကြကြမှာလို့တဲ့ကာလနဂါကဘုရားကြီးပွင့်လုံးလို့ကြီးတယ်လေဟုတ်လားအဲ့ဒီကနေမှမြတ်စွာဘုရားတော်ဟာဒီဘက်ကိုကြွလာတဲ့အခါမှာတုတ်ပြရသစဉ်လူတန်းနဲ့ယေရှုခရစ်ကိုအလူခံယေရှုခရစ်ကိုအလူခံပြီးတော့မှဒီဘက်ကိုဆက်ကြွလာတဲ့အခါမှာမဟာဗောဓိမန္တန်ကိုရောက်တော်မူတယ်သာသာဘုရားရဲ့ဗုဒ္ဓဝင်ကိုမိမှပြီလို့အကျဉ်းအနေနဲ့ညံပြောပြတာပါတိပိသားတွေပေါ်လာဟမ်ဒီအိုက်ကောင်တိတယ်ခင်ဗျားတို့မသိဘူးဟုတ်လားအဲ့တော့မှသုတိယငစဉ်လူတဲ့ရရှိဆုပ်ကိုတကားတဲ့ဘောရိဝင်အောက်မှာဒိဋ္ဌံပြုပြီးတော့ကျေချလိုက်တဲ့ခါကျမှအပရာစိတရွှေပလင်းဆိုတာပေါ့မနာဘူးလားဒါကြောင့်အပ္ပရာဇိတပလင်တော်ဤပေါတော်မူတဲ့နေရာသည်ဗောဓိပင်ကြီးနဲ့ကင်းလို့မရပါဘူးဗောဓိပင်ကြီးသည်လည်းအပ္ပရာဇိတရွှေပလင်တော်ကြီးနဲ့ကင်းလို့မရပါဘူးလေရရလားဒါကြောင့်မြတ်စွာဘုရားတော်ဟာအဲ့ဒီဗောဓိပင်အောက်ကရွှေပလင်တော်ပေါ်မှာပဲကစုံလာပြီနဲ့ညံ့နေကြကစပ်ပြီးတော့ဖျားမပြစ်မပြင်းဟောဒီပလင်ပေါ်ကငါမထတော့ဘူးဆိုတဲ့ယောက်ျားမြတ်တို့ရဲ့ခိုင်မာတဲ့တန်ဋိဌံချက်ချပြီးတော့မှအဲ့ဒီမှာရှုပွားလိုက်တဲ့အာနာပါနကမ္မထာဟံပရိသတ်ရေရေမဝင်မီကာလမဒေဝဗုဒ္ဓမံစတဲ့အောင်ပြီးတော့မှဒေဝဗုဒ္ဓမံကိလေသာမံခန္ဓာမံမစ္ဆုမံအဘိသင်္ကာရမံလို့ခေါ်တဲ့မံ၅ပါးကိုတသင်ပြီးတသင်အောင်မြင်နေနိုင်ပြီးတဲ့အခါဟောရသော်ဘုရားလောင်းရဲ့ကိုတော်အယောင်လေးကကြည်လင်ဝဲပလာပြီးတော့ညဉ့်ဦးရံမှာပုပ်ပေမိွာသာနုတ်တိညာနဲ့ရှင်းဘုံကအစင်အဆက်ကအကြောင်းတွေပြန်ပြီးတော့မြင်နိုင်တဲ့ညာလေးသတ်တင်ပြီးတော့ရတယ်။ဘယ်မှာရတာလဲ?ညဉ့်ဦးရံဘယ်နေရာမှာရတာလဲ?မဟာဗောဓိအောက်ကရွှေပလင်တော်ရဲ့အမောမှာစတင်ပြီးတော့ရနေတယ်။ဘုဗ္ဗေဇိဝသာညံပြီးတဲ့အခါမှာဒိဗ္ဗဇဂုညံနတ်မြတ်စီတမယအကုန်လုံးကိုထင်ရင်ရှားရှားနဲ့မြင်တွေ့နိုင်တဲ့ညံကိုရလိုက်ပါပြီ။တလောကလုံးမှာရှိနေတဲ့တတဝါအပေါင်းတို့ရဲ့အဖြစ်အပျက်အကုန်လုံးကိုသိမြင်တော်မူနိုင်တဲ့ဒိဗ္ဗဇဂုညံနဲ့သံဃောင်ရန်အချင်းကြတော့ရရှိတော်မူရမှာပြီဒီတော့ညံတော်ဘဏ္ဍာဘဏ္ဍမျိုးရတော်မူတယ်ဘောဘေနိဝါသညံဒိဗ္ဗဇဂုညံနံပါတ်3ရတဲ့ညံကပရိသေဟိဘာညံလဲအာသဝခယညံနဲ့မိုးကောင်းရန်ရောက်လာပြီဆိုတဲ့အခါကြတော့ပရိသေဟိကိလေသာအကုန်လုံးကိုဖိရှားတက်ပြလိုက်တဲ့အတဝခဏ်ညာရပြီးတဲ့အချိန်တစ်ဆက်သေးမှပဲလောကအလုံးမှာရှိတဲ့တရားအလုံးကိုသိမြင်တော်မူတဲ့သတ္တဉ္စတရွှေညာတော်ကိုကဆုံးလားပြည့်နေမိုးတော်ရံမှာခရမရပါဘူးလားဒီပြိဿဒီညာလေးကိုရအောင်ဦးဇင်းတို့ပြောလာတာတခြားမဟုတ်ပါဘူးဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုတော်မြတ်မှန်၅ပါးကိုအောင်မြင်ခဲ့တာလည်းမာဘောရီပင်ကြီးရဲ့ခြင်းရင်ကပြင်တော်ပေါ်မှာပါပဲဘုဗ္ဗေဇိဝါသညာဒိဗ္ဗဇဂုညာအသဝခယညာလို့ခေါ်တဲ့ညာတော်ရှင်းစင်သားနေအလုံးစုံသောတရားတွေသိတော်မူတဲ့သဗ္ဗညုတ္တရွှေညာတော်ကြီးရလိုက်တာလေမဟာဘောရိပင်ကြီးရဲ့ခြင်းရင်မှာပေါက်လာတဲ့အပရာဇိတာရွှေပလင်တော်ကြီးကိုမှရတော်မူခဲ့တာပါဟုတ်လားဒါကြောင့်မြတ်စွာဘုရားရဲ့ဘုရားဖြစ်ရေးမှာပြိဿကြီးမဟာဘောရိပင်ကြီးဟာအရေးအကြီးဆုံးအထောက်အပံ့နေနဲ့ပါမလာဘူးလားတခါအဲ့ဒီကနေမှမြတ်စွာဘုရားကဆုံးလာပြီနဲ့ဘုရားဖြစ်တော်မူပြီဆိုတဲ့အချိန်ကစပြီးတော့ဘယ်လူပင်နဲ့ဘယ်ပြန်မှာကိုမှတရားမဟောသေးပဲနဲ့တတ္တတ္တဟာစံမြန်းလိုက်တာပြိဿယေပထမဆုံးဘုရားဖြစ်ပြီးပြီးရင်ခொနှစ်ရက်ဒီဒေနီယာမှာစံမြန်းတယ်ဘုရားဖြစ်ပြီးပြီးရင်ပထမဆုံးခொနှစ်ရက်ဘယ်မှာစံမြန်းတယ်လဲဟောကျုပ်ကကျုပ်တို့ပြိဿကိုအထင်ကြီးပြီးတော့ငါဒီတရားများဟောရင်ပြင်းနေမလားလို့အောင်းမိတာပရိသတ်ကြီးဘောဓိပင်အောက်ကရွှေပလင်တော်ပေါ်မှာမြတ်စွာဘုရားခொနှစ်ရက်ခொနှစ်လီသတင်းသုံးတော်မူတဲ့အတွက်ကြောင့်တန်လင်ကတတ္တဟဟောတာပထမဆုံးတတ္တဟအနေနဲ့ပေါ်မလာဘူးလား
ဟောဗျာဒုပရိသတ်ကလည်းနှီးလိုက်တာဒါကြောင့်ရသော်ဘုရားဖျားဖြစ်ခဲ့တာလေဘောရီတွင်အောက်ကရွှေပလင်မှာဖျားဖြစ်ပြီးပြင်ခொနည်းရပတ်လုံးပထမဆုံးစံမြန်းတဲ့တတ္တဟာစီနဲ့ဘောရီတွင်အောက်ကရွှေပလင်ပေါ်မှာပန်လင်ကတတ္တဟာဖြစ်နေမဆန်းငယ်ဘူးလားဒါကြောင့်ပရိသတ်ရေဟောဒီမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဘုရားဖြစ်အောင်စွမ်းဆောင်တဲ့အခြင်းမှလည်းဘောဓိမင်းကြီးကကြောင်းအဖြစ်နဲ့အေကဝါသပြီးခဲ့ပါတယ်။ဘုရားဖြစ်ပြီးတဲ့အခြင်းတတ္တစံမြန်းတဲ့အခါမှလည်းပဲဘုရားရှင်ကိုယ်တော်မြတ်ကြီးခொနည်းတိုင်းတိုင်းကြောင်းအဖြစ်နဲ့သတင်းသုံးတော်မူခဲ့တဲ့မဟာဘောဓိပင်ကြီးကဲဒီညောင်ဘုဒ္ဓဟိပင်ကြီးဟာပရိသတ်ရေညောင်ပင်လို့ပြောလို့ရသေးရဲ့လားမြတ်စွာဘုရားကြောင်းအဖြစ်နဲ့အရေးအကြီးဆုံးဖျားဖြစ်ပြီးပြင်ပထမဆုံးအချိန်မှာသတင်းသုံးခဲ့တဲ့ဘောဓိပင်ကြီးဟာဘောဓိရွှေကြောင်းကြီးဆိုရင်ရောမှားပါမလားမှားပါပါဘုရားဒါကြောင့်မြတ်စွာဘုရားရဲ့အသောအသောမှန်သမျှဒီပရိဘောဂသီရိထိုက်တော်မူကြတဲ့အတွေ့အကြုံဟောဒီလိုကဆုံးနာမည်နေကာလသည်တဲ့ရန်ကုန်မြို့ပါသာဒီနေ့မိုးရွာနေတာပြိဿမနှက်ပန်ကြရင်နေပူအောင်မှာဟုတ်လားတနင်္ဂနွေလုံးအတိုင်းလာသကဘာလုံးဒီဘက်ကအာရှတခွင်ကြည့်လိုက်ရင်ပြိဿဒီအချိန်ကနေအပူပြင်းဆုံးရာသည်ရောက်မနေဘူးလားရှင်းလူကြီးကပြောတယ်မို့လားကဆုံနေုံပါတယ်ဆွေ့ဆွေ့ခုံနေခုံနေရတာဟုတ်လားဦးသိန်းတော်ဟိုတနေ့ရတော့ဟိုမှာလက်ရစမ်းမှာเจ้าเสียเจ้าอาเสียรอี้เจเนี่ยฤดีบ่อุเสนี่เนี่ยเสียรอตักกูบ่าวตักจีบ่าวဆိုတော့ตက်ตွားလိုက်တာပြိတ္တိဇောเนี่ยตက်ตွားလိုက်တာဟိုရောတော့အင်္ဂလီဘောဆိုတော့အပေါ်ရောက်မှပြုတ်ကြမှာလဲကြောက်ပါလေပူလိုက်တာလဲအောက်ကရှိရှိကိုတောက်နားလားအမြန်ကိုဆင်းကြည်လာအဲ့ညမဩကဆုံလေးကိုဆွတ်ဆွတ်ခုမှန်လိုက်တာလို့ဒီတော့အလုံးပူပြင်းတဲ့ကဆုံလရာသီကြီးမှာဘောရီပင်ကြီးပြိတ္တိလူသားမဟုတ်ပါဘူးတဲ့သို့တော့ရက်စွာတရားသတင်းသုံးတော်မူခဲ့တဲ့ဘောရီပင်ပြီးပရိဘောဂဒေကြီးထိုက်တာကိုအာယုံပြုပြီးတော့ဟောဒီဘောရီပင်ကြီးကိုအေးချမ်းပြီးတော့ရှင်သန်ကြီးထွားနိုင်ဖို့ဒုပရိသတ်ကမနက်ကဘောဓိပူဇာအနေနဲ့မလုပ်ဘူးဟောဒီပင်ကြီးရဲ့ပင်စီမှညောင်ရည်တွေသောလောင်ပြီးတော့မြတ်စွာဘုရားရဲ့ကိုယ်ကိုအာယုံပြုလို့ပူဇော်ကြမှာဒါကြောင့်ကဆုံလားဆိုတာကဆုံညောင်ရည်သွန်းတဲ့လားဆိုတာဘုရားဘာသာဝင်သူတော်စင်တို့အတွက်လာပြည့်နေ့နေ့တူးနေ့မြက်ဒီပြိဋ္ဌာန်ချောင်းလို့ရပါမလားမှန်ပါပါဘုရား။ဒါကြောင့်ဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်မှာဗျာဒိဋ္ဌောခံတော်မူခဲ့တာလေကဆုံလားပြည့်နေ့ပါပဲ။မဟာသံဃာရဲ့ချောင်းသာချစ်ကိုကဆုံလားပြည့်ရောက်ပြန်တော်လည်းပဲ။မေရောမာယာရွှေကြတိုက်ကံဒီဘုရားရှင်ကိုယ်တော်မြတ်ကိုဖွားမြင်တော်မူခဲ့တဲ့ဤသူနေမြတ်ပါပဲမေရောမာယာဖွားမြင်လိုက်ခဲ့ဟောဒီအမျိုးကောင်းသာတိတ်တံမင်းသားဘဝကနေပြီးတော့လောကသုံးခွေဖွားမြင်မှာတဆူဒီသောတပိညုတာဘုရားရှင်ဖြစ်တော်မူခဲ့တာကလည်းမဟာသကရေတရားသုံးခုနဲ့ရဲ့ကဆုံလာပြီနေအချိန်ခါကာလပဲဖြစ်ပါတယ်ဒီတော့ကဆုံဘယ်နှဆုံပြည့်သွားပြီလဲဒီကြောင်အာလုံသောဒုရဂဓမ္မပေါင်းသူတော်ကောင်းဒီမနက်ခံကြာရောက်လာပင်ကဆုံလာပြီနေမှာအလောင်းတော်ဘဝကနေဖျားဖြစ်တော်မူတဲ့တိုင်အောင်နဲ့အာယုံပြုခွင့်ရမသွားဘူးလားဥစဉ်တို့ဘုရားကိုကြည်ညိုရတယ်ဆိုတာပြိတ္တရင်ဘုရားဘဝရောက်မှမဟုတ်ဘူးအလောင်းတော်ဘဝတွေကသိတတ်တာဗုဒ္ဓရှင်တော်မြတ်ဟာမြင့်မြတ်မလားဘူးလားသိပါပါစဉ်းစားကြည့်လားလူသားအားလုံးဟာပြိတ္တရင်တော်တော်များများကကိုယ့်ဘဝကြည့်သလားသူများဘဝကြည့်သလားကိုယ့်ဘဝပါပါဘုရားကိုယ်သာအစဉ်ကြီးမယ်ကိုယ်သာရမယ်ကိုယ်သာခံစားခွင့်ရမယ်ဆိုရင်ပြိတ္တရင်ကိုယ့်အတွက်ပဲကြည်တတ်ကြတာပါပဲကိုယ်ကလွှဲရင်ရောပြိတ္တတခြားလူသားတွေတဲ့ကိုယ့်ရဲ့ဇနီးမယားသားသမီးမြင်းမြစ်တွေကိုပဲအရင်မကြည့်ဘူးလားအတ္တအလွန်များတဲ့လောကကြီးထဲမှာပရအကျိုးအတွက်ကိုပြိတ္တလေးသိင်ချင်းနဲ့ကဘာတသိင်းကြီးအနစ်နာခံပြီးတော့ဖြည့်စည်းခဲ့တဲ့ဘုရားဆိုတာလောကကြီးအလယ်မှာရှာလို့ရှိသေးရဲ့လားအဲ့ဒီခရေကကျွတ်တို့မြတ်စွာဘုရားဟာပူဇော်ရတာမတန်ဘူးလားတန်နေဒါကြောင့်
ဟောနာကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့ကဆုံးလာပြီဒီအကြောင်းလေးတွေသာဟောကြားပြောကြပေးဆိုရင်သွန်စရာကာလလေးတွေပါပဲဟောဒီမင်္ဂလာမြတ်စွာဘုရားလက်ထက်တော်ကာလတော်ကနိယတပြဒီခံရတာလည်းကဆုံးလာပြီဒီပါပဲမဟာသကရေ 48ခုနဲ့ကဆုံးလာပြီနေရောက်ပြန်တော်လည်းပဲလောကီအလင်မအလုံးစုံကိုပြီးတော်မူတဲ့သဗ္ဗညုတညာရှင်ဘုရားရှင်ဖြစ်တော်မူခဲ့တာပဲကဆုံးလာပြီနေပါပဲပြီးတော့ပြိဿေမဟာသက္ကရေ148ခုနဲ့ကဆုံးလာပြီနေကြတော့ဘုရားရှင်ဘာဖြစ်ပါ့မလဲပြိဿေပြိဿေကဆံသွားပြီကဲပြိဿေ ဟိုမဖြစ်ခင်မြေတ္တဇာတိခံနဲ့လာပြနေပြီဟာဒီနူးဝယ်ตายရွယ်မကောင်းဘူးလားမှန်ပါဗျာလောကီအလင်မအာဇာနိယောက်ချဖွားမြင်ခဲ့တဲ့နိယာလေဒီနူးဝယ်ကောင်းလာပါတယ်တလောကလုံးမှာဘုရားပြတော်မူခဲ့တာလေဒီနူးဝယ်ကောင်းလာပါတယ်တဲ့ဟောဒီမှာသက္ကရေတရား50ခုနဲ့ကဆုံးလာပြနေကြတော့ပြိတ္တကြီးနှလုံးသားတွေမပူရဘူးလား ကုလိုက်ရတာဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားရဲ့ကဆုံလာပြီးဗုဒ္ဓနေဆိုတာကအလွမ်းနေနဲ့ပြိတ္တရင်ပြောစရာတွေတွန်တွဲလို့မနေဘူးလားမနေပါဘူးဗျာလောကီအလယ်မှာကြည်နူးဝယ်ကောင်းတဲ့နေရည်တည်လဲဟောဒီကဆုံလာပြီးနေတယ်မှာရှာရင်တွေ့နေပါတယ်လောကီအလယ်မှာလောကမြတ်လုံးကြီးကိုယ်သွားခဲ့တဲ့နေသူနေမြတ်ဟာလဲဟောဒီကဆုံလာပြီးနေပါပဲ เนาะဒါကြောင့်ဦးဇင်းတို့ဒီကနေ့ညမှာကျင်တာကမြတ်စွာဘုရားရဲ့ဗုဒ္ဓမြင့်ကြီးမှာမြတ်စွာဘုရားပွင့်တော်မူခဲ့တဲ့ဗောဓိရှင်ကြီးကိုဗောဓိပူဇာအဖြစ်နဲ့ပူဇော်နေတဲ့တို့တရားဓမ္မကြီးကိုယ်တိုင်ချွေးနဲ့ခတ်ပြီးတော့ရေတွေနောင်းပြီးတော့ပူဇော်သလိုမြတ်စွာဘုရားရဲ့တရားဓမ္မတွေနဲ့ပူဇော်ရင်တော့တန်ဖိုးတွေမများဘူးလား ဒီရာယောမှာသက္ကရေအရှင်အပြည့်ကြီးမဲ့ဆိုရင်မှာသက္ကရေတရား50ခုနေကဆုံးလာပြီနေအညာကျန်ကာလနေရာအပြည့်ကြီးမဲ့ဆိုရင်လေကုသိနာယုံကြီးမန္နာမင်းတို့ရဲ့အင်းရင်တော်အလယ်မှာပြိတ္တိပြန်မှာလေသောသောတော်ကအင်းရင်တော်ကဝေဖွာပေးလိုက်တဲ့အင်းရင်တော်တောင်ဝေကယူဖို့ပြောပါတယ် အခုပရိနိဗ္ဗာန်စံတဲ့အင်းရင်တော်ကမန္တမင်းတို့ရဲ့အင်းရင်တော်ပဲသို့တော်အင်းရင်တော်ကြီးနှစ်တော်တဲ့အလယ်မှာပရိသတ်ပထမတွေ့ရတဲ့အင်းရင်တော်ကြီးကလောကကြီးမှာအာသာနိယောက်ျားတစ်ပါးဖွားမြင်လာပြီဆိုပြီးတော့ခုံယူလို့မရဘူးလားမရပါဘူးခေါင်းနောက်ဆုံးကြားလိုက်ရတဲ့အင်းရင်တော်ကြတော့လောကကြီးအလယ်မှာတဆူတည်းရှိတဲ့မြတ်စွာဘုရားဟာလောကအလယ်ကပျောက်သွားဘူးလား အဲ့ဒါပဲပြိဿရေကျွတ်တို့မြတ်စွာဘုရားရဲ့ကဆုံးလာခြင်းဤတည့်ရဲ့လေးကိုအာယုံပြုမယ်ဆိုရင်တော့တံဝေကညံနေဟာပွားလို့ဆုံးရတာ။ဒါယောချင်းအပြင်မှာသက္ကရေတရား50ခုနဲ့ကဆုံးလာခြင်းဤညာကျန်ကာလနေရာအချင်းကုသိနာယုံဒီမန္တမင်းတို့ရဲ့အင်းရင်တော်မှာသဘေနဲ့သဘေရှင်တွဲတာပေါ့နေတဲ့အတွက်ကြောင့် ယမကသာလာခေါ်တဲ့အင်းရင်တော်ကြီးရဲ့အလင်းမြောက်ဘက်ကောင်းယူတောင်ဘက်ကိုခြေစင်းတော်မူလို့သံတော်ကြောင့်သောင်းရအပေါ်မှာဘုလို့ချုပ်ပါသခင်ဘုရားရှင်ကိုတော်မြတ်လေးတရားလို့နေတော်မူပါလေ။ဘုရားလေးမြောင်းနေရပြီတဲ့ထိုနိုင်ထနိုင်တဲ့အာရုံလေးကိုခံလို့နေတော်မူပြီ သတ္တဝါအဖြစ်ရှိစေအွေရောက်တော်မူနေတဲ့ဘုရားရှင်ကိုယ်တော်မြတ်ဒီကနေ့တဏီခင်းလုံးကြွာလန်းလာတဲ့ခရီးကျန်းကားနဲ့ပြန်မှန်တော်မူလိုက်တာတဲ့မြတ်စွာဘုရားရဲ့ဒီကနေ့ကြွလာတဲ့ခရီးလမ်းရှိလိုက်တော်နဲ့ပြိတ္တရင်နေသောအချိန်မှာဆုံးသာရွှေပရိသေကပ်လိုက်တဲ့ဝတ်ပြုံလိုတာကိုဖုံးပေးပြီးတဲ့အချိန် ဝတ်ပြုလို့သာဖုံးပေးပြီးတဲ့မကြာခင်အချိန်မှာပဲရှင်တော်မြတ်ဘုရားရဲ့ခန္ဓာကိုယ်မှာတွေးဝန်းလာတဲ့ယောဂကြီးကိမ့်မနေဘူးလားဟော
ညဇောဘုရားရဲ့ရှိတဲ့တော့အွယ်ကြီးမှာသွေးဝန်တော်လာနေတဲ့ယောဂကြီးကလည်းဆွေပန်လို့နေပြီ။ကောင်းခင်မှာသာနေကောင်းခင်မှာပေါ်နေတဲ့နေမင်းကလည်းပဲကသုံးလာပြီနေတွေ့ရသည်ရဲ့အလေတဲ့ကာလကြီးမှာဘူပြင်းလိုက်တာတဲ့။အလိုပူပြင်းတဲ့တွေ့ရအောင်အွယ်တော်ကြောင့်လည်းဘုရားရှင်ကိုယ်တော်မြတ်ပြင်မှန်းနွမ်းနေတော်မူလာ ဝန်တော်လာရဲ့ယောဂကြောင့်လည်းဘုရားရှင်ကိုယ်တော်မြတ်ပြင်မှန်းနွမ်းနေတော်မူလာတယ်တဲ့ပြင်မှန်းနွမ်းနေရင်းကနေဝိလုဝရွာကနေဟောဒီကုသနာယုံကြီးမန္တမင်းတို့ရဲ့အင်းရင်းတော်ကိုမြတ်စွာဘုရားချီးခြင်းခရီးနဲ့ကြွတော်မူလာခဲ့တာဘာခီးနဲ့ကြွလာလဲဒီကနေ့ခင်းတဲ့ကြည့်ရင်ပရိသတ်ရဲ့မိုင်အပြည့်အများဆုံးရှိရင်ဦးဇင်းတို့ခင်ပါတယ်6000ကျော်9000ကျော်လောက်ပဲရှိတယ် အဲ့ဒီကြောင့်မှန်ကျော်ခုနှစ်မှန်ခရီးလေးကိုမြတ်စွာဘုရားကြွတော်မူလာရတာလေဘလောက်ပင်မဆင်းရဲတော်မူတယ်လဲဆိုရင်25နဲ့5ကျင်အနာယူခဲ့ရတယ်ဘယ်နှကျင်လဲ25နာကျင်တိုင်းနဲ့အနာယူတော်မူတော်ဘုန်းတော်၆ပါးသခင်ဘုရားရှင်ကိုတော်မြတ်ကြွတော်မူလာလိုက်တာနတ်ခရီးမှာ1000နာလိုက်ကြွလိုက်1000နာလိုက်ကြွလိုက်နဲ့ကြွလာတဲ့မြတ်စွာဘုရားလေး နောက်ဆုံးနားတော်မူတဲ့နေရာဆိုဒီကနေ့သတ်မှတ်ထားလိုက်တာဦးဇင်းတို့မြန်မာနိုင်ငံကသွန်ထားတဲ့ခြေတော်ရုပ်ွားတော်ကဆူချထားတဲ့နေရာလေးဟာကုသနာယုံကြီးမန္တမင်းတို့ရဲ့အင်းရင်းတော်ထိတ်ဒီကနေ့မြတ်စွာဘုရားသရပရိနိဗ္ဗာန်စံတော်မူနေတဲ့ယုတ်ကလက်တော်ပုံတော်ကြီးနဲ့ဆိုရင်လှမ်းခေါ်ရင်တော့မှကြားနိုင်ပါလေဟုတ်လားရှင်းအောင်ပြောရင်တော့ပရိသတ်ဒီကြောင်းပေါက်ကိုဘက်ဒီဘက်နှစ်ပြန်
ဟာသကရေတရားလေးစေရှိကိုလေကဆုံးလာခြင်းနေသည်ပင်မန်းတော်မူလိုက်တာဘုရားရှင်ကိုယ်တော်မြတ်ရာသီကြောင့်ပင်မန်းတော်မူနေတဲ့တွေးဝန်းတော်လာတဲ့ယောဂကြီးကြောင့်ပင်မန်းတော်မူနေတယ်ခရီးဒေသသားကြီးကြွားကြည့်တော်မူလာတဲ့ရှစ်စရာရွယ်ခန္ဓာကိုယ်ကြီးကြောင့်ဘုရားရှင်ပင်မန်းတော်မူနေတယ်ဒါကြောင့်သလုံးကြောင့်သောင်းပေါ်မှာမျက်လုံးတော်လေးမိပြီးတော့ လျောင်းစက်တဲ့အသွင်တန်တန်နဲ့ရက်စွာဘုရားလျောင်းတော်မူနေတယ်။ဘုရားရှင်ဘုရောမြတ်ကလည်းသံဃာညောင်းသောပုံမှာရှင်သည်မင်းတို့ရဲ့လေးလျောင်းခြင်းနဲ့လေးလျောင်းတော်မူနေတဲ့အချိန်လုံးခဲ့တဲ့၃လကလေးကဝေသာလီကြီးမှာမြတ်စွာဘုရားရွှေနှုတ်ကမိန့်ခဲ့တယ်။ချက်သားတော်ငါဘုရားရှင်ဘုရောမြတ်ကြီးသည် နောင်သုံးလပြည့်တဲ့အချိန်ကုသေနာယုံကြည်မာနာမင်းတို့ရဲ့အင်းညင်းတော်ကြီးမှာဖြင့်ဒီဘဝဒီခန္ဓာကိုသွန်းတော်မူလို့နိဗ္ဗာန်ဥစ္စာမြန်ခေရောက်တော်မူတော်မယ်လို့၃လကလေးကကြိုတင်ပြီးတော့မိန့်ခဲ့တဲ့စကားကလည်းရှိနေတဲ့အခါအယံဒီမြတ်နာကကြွလာတဲ့သံဃာတော်ရှင်မြတ်အပေါင်းတွေကလည်း ကိုယ်သိနာယုံကြည်မာနာမင်းတို့ရဲ့အင်းညင်းတော်မှာအရေအအတွက်အချင်း9သိန်းကျော်ရောက်တော်မူလို့နေကြပါပြီ။သံဃာတွေ9သိန်းရောက်နေတယ်။ဒီကနေ့ညမိုးသောရံကာလမှာငါတို့ရဲ့ဘုန်းတော်ချောင်းသာသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်ဒီလောကကြီးကိုသွတ်ခွာတော်မူလို့နိဗ္ဗာန်ကိန်းအောင်လို့ရွှေပြောင်းလို့စံတော်မူတော်မှာ ဒါကြောင့်ငါတို့ရဲ့ဗာမယရှင်ကိုယ်တော်မြတ်ရဲ့နောက်ဆုံးခရီးနောက်ဆုံးနေရာမှာဖြစ်အာရပါယဘုမျောတော်မူမယ်နောက်ဆုံးတရားတွေကိုအာရပါယနာတော်မူမယ်ရဲ့လို့အယံလေးမျက်နာကကြွလာတော်မူလာတဲ့သံဃာတော်ရှင်မြတ်ပေကလည်းအင်းညင်းတော်မှာ9သိန်းကျော်ကုသိနာယုံကြည်မာနာမင်းတဲ့ကွာလူပရိသတ်မြောင်များစွာကလည်းပဲ အင်းရင်တော်ရဲ့အလယ်မှာလူတို့နေတန်ရမယ့်နေရာမှာတိုးဝေပြီးတော့ဆောင်းစားရင်းနဲ့ခုနေကြပြီ။နတ်စီ၆ပြည့်မြတ်ပြီမကျန်သကြမင်းတဲ့ကွာအလုံးသောသမာဓိဝါနတ်မျက်နှာကောင်းသမင်းအမောင်းတို့ကနေပဲ
ဩငါတို့ရဲ့သုံးတော်ကထွက်တာသဗ္ဗညုဖျားရှင်ကိုတော်မြတ်ကြီးသည်ဒီကနေ့ညမိုးတော်ရအချိန်ရောက်ရင်ဖြင့်လောကကြီးကိုနှုတ်ဆက်ထွက်ခွာလို့နိဗ္ဗာန်ကိုအောင်လို့ဆောင်ရွက်မှုတော်မင်းတဲ့။ဒါကြောင့်ပရိသတ်ရဲ့နတ်ကြီးကြောင့်ဗြဟ္မာပြည်တပည့်ကြံတရားမင်းတဲ့ကွာအလုံးတော်လက်တွေကလည်းကုသနာယုံကြည်မှန်လာမင်းတို့ရဲ့အင်းရင်တော်အလေ စုပြုံးပြီးတော့အကုန်လုံးလာရောက်ပြီးတော့ခုမျော်နေကြတာဘာသာတော်ဝါနံပါတ်၄ကိုကျေးပြန်ကြပြီးတော့လက်တွေကလည်းတောင်းဆုံးပူဇော်တဲ့အနေနဲ့ပူဇော်တော်မူနေကြတယ်။ဘလောက်တောင်ပူဇော်လိုက်တယ်လဲဆိုရင်အဲ့ဒီအင်းရင်တော်မှာရှိနေတယ်အင်းရင်ပဲအသေးသေးတော့ကလည်းမိမိတို့ရဲ့ပွင့်လွှားတွေကိုအကုန်လုံးပွင့်ချပြီးတော့ ရသောဘုရားရှင်ကိုယ်တော်မြတ်တရင်သုံးတော်မူနေတဲ့သလုံးညောင်းသောဘုကိုညွတ်ကိုင်းပြီးတော့ဟာမယရှင်ကိုယ်တော်မြတ်ကိုနောက်ဆုံးပူဇော်တဲ့အနေနဲ့ပူဇော်လို့နေကြပြန်ပြီ။ကဆုံလာပြီနေအင်းမြသာရတဲ့လာမင်းကြီးကလည်းမိမိရဲ့အင်းမြတဲ့အလင်းရောင်လေးနဲ့ကဆုံလာပြီနေညာချမ်းကာလာ အင်းရင်တော်ကြီးရဲ့ကောင်းကင်ယန္တာနေပြီးတော့မြတ်စွာဘုရားကိုအယောင်ဒီအီအီလေးနဲ့ပူဇော်လို့နေပြန်တဲ့အခါအင်းရင်တော်ကြီးအလယ်မှာပရိသတ်ကြီးကြီးလိုက်တာယဟန်ကြီးအများကြီးရောက်မနေဘူးလား။ခေါနသိန်းကျော်သောယဟန်ဒီနဲ့တင့်တယ်နေတဲ့လူပရိသတ်တွေမြောင်များစွာနဲ့တင့်တယ်လို့နေတယ်။ နတ်ပြန်သောတရားမင်းတဲ့ကွာအားလုံးသောသမာဓိဝါနတ်ပြန်၎င်းနမေအပေါင်းတို့နဲ့အင်းရင်တော်ကြီးမှမြန်ဆိုင်နေတယ်။ကောင်းကင်ကလည်းမင်းကြီးကလည်းအထက်တဲတွေကနေအင်းမြတဲ့အယောင်နေနေနောက်ဆုံးပူဇော်လို့နေပြန်တယ်။အင်းရင်ပဲအသေးသေးကလည်းအင်းမြတဲ့အပွင့်နတ်သားတွေနဲ့မြတ်စွာဘုရားကိုနောက်ဆုံးညွတ်ကိုင်းလို့ပူဇော်နေတဲ့အခါ ကုသနာယုံကြည်မန္တမင်းတို့ရဲ့အင်းရင်တော်ကြီးကိုလောကသဘာဝကြည့်ရင်တော့ပရိသတ်ကြီးတဲ့တာယာစရာကောင်းတဲ့နေရာရှိပါဦးမလား။လောကအမြင်အပြင်းတာယာစရာရှုမောစရာတွေနဲ့ပြည့်စုံနေတယ်လို့ထင်ရပေမဲ့သေတာကြီးနေတဲ့ဟောဒီယဟပရိသတ်လူပရိသတ်နတ်မြတ်၎င်းနမေအပေါင်းပရိသတ်အပေါင်းတို့ရဲ့သဏ္ဍာန်မှာ ဒီကနေ့ညမိုးတော်ရာအချိန်ရောက်ရင်ဖြင့်ငါတို့ရေလောကသုံးခွင့်ပေါ်ပြင်လိုက်တဆူရိသာပွင့်တော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်လောကကြီးကိုအပြစ်တိုင်းဆွန့်ခွာတော်မူလို့တဲ့နိဗ္ဗာန်ကိန်းအောင်လို့ပြောင်းရွှေ့လို့သံဉာဏ်တော်မူတော်မင်းဒီအတိကြီးကပရိသတ်ရင် ဒီလောကကြီးကိုဘယ်လူဘယ်နဲ့ပြန်မှာကခံစားနိုင်ပါမလား။ခံစားနိုင်ပါမလား။ဒီကနေ့ညမိုးတော်ရအချိန်မှာဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်စံမယ်ဆိုတဲ့အသိစိတ်ကြီးကဘလောက်ပဲလောကကြီးသာယာရှုမိုးဝဲကောင်းပါလေလို့ဆိုဆိုသာယာရှုမွဲတော်ဘုံမြင်ရပါစေ။ဟောဒီမှာကုသိုလ်ရှင်ယဟန်ဒီရဲ့နှလုံးသားထဲမှာ တော့ကထံချက်တွေပဲလို့မမခံရနိုင်လို့အပြုံးနေလဲမကြည့်နိုင်အပြုံးစကားလဲမဆိုနိုင်ယင်နေတာဆုံးနေကြွယ်နေတဲ့ခံစားချက်တွေကမျက်လုံးအိမ်မှာပရိဒီဝအမှုမီတက်ဆောင်လာတဲ့အခါကျတော့ငိုကြွေးလို့နေကြရတာဥဒုစဉ်လူသားအလုံးမျက်ရည်ကျနေပြီတဲ့ ဘုဒ္ဓရှင်ယဟန်တော်အလုံးမျက်ရည်ကျနေပြီသောတာပန်ယံတော်အလုံးလည်းမျက်ရည်ကျလို့နေကြပါပြီ။နတ်ရဲ့နှကောင်းတဲ့ပေါင်းတို့ကလည်းအာကိုရမဲ့မျက်နာလေးတွေနဲ့နတ်တို့ရဲ့ရှင်လန်းတဲ့အသွင်တော်မှမပြနိုင်ရှာ။အင်းရင်တော်ကြီးရဲ့အလေကြီးဟာတိတ်ဆိတ်ငြိမ်သက်ပြီးတော့တဘာနဲ့တဘာပြုံးလဲမရှိနိုင်အပြုံးလဲမဆိုနိုင်တဘာနဲ့တဘာမင်းသက်ကလည်းရှိပြီးတော့ငိုနေလိုက်ကြတာ။ဘုဒ္ဓရ
ငါတို့အတွက်မရှင်းတဲ့အလင်းတရားတွေကိုရှင်းအောင်ဟောပေးခဲ့တဲ့လောကနေမင်းနဲ့တူတဲ့ဘုရားရှင်ငါတို့ရဲ့အဘူတော်ကနှလုံးသားတွေကိုအင်းပြတဲ့တရားအယောင်တွေနဲ့ထုံးလင်းစေခဲ့တဲ့နာမင်းကြီးနဲ့တူတဲ့ဘုရားရှင်အော်ဒီကနေ့ညမတော်ရန်ွယ်တော့ပါလို့ နုကလည်းတဘွားဘွားပြောရင်ဘတ်စီတီလုံးငိုကြီးတဲ့ပုဂ္ဂိုလ်တွေကလည်းငိုကြီးဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့်ဒီဘောမှာလူလျင်နဲ့ငိုကြီးရဲ့ပုဂ္ဂိုလ်တွေကလည်းငိုကြွေးလို့နေကြပါပြီအာရပါရနဲ့ငိုနေကြတဲ့ပြိတ္တတွေပြိတ္တရဲ့အဲ့ဒီအဲမှာအဆူဆုံးကအရှင်အာနန္ဒပဲဘယ်သူလဲ နသေငါတိတိုင်တိုင်မြတ်စွာဘုရားရဲ့ဆန္ဒတော်ဘာမှလိုက်သွားရင်ဖျားရှင်ကိုယ်တော်မြတ်ကိုလူတွင်ပြုစုတော်မူခဲ့တဲ့အလုံးအကျွေးရန်တော်ဖြစ်တဲ့အာနန္ဒာသလုံးကြောင့်သောင်းမိကိုလက်ကလေးနဲ့အာရပါရဆုတ်ကန်လိုက်ရင်းနှီးကဆုံးနဲ့တက်လာတဲ့သောကဒံကျက်ဘယ်လိုမှမခံရနိုင်တဲ့အခါ ရဲ့လုံးအင်္ဂမျက်ရည်တွေပါပြင်ပေါ်တက်သွင်းစီးပြီးတော့ဆရာကြီးတန်ငယ်နဲ့သလုံးရောင်သောကိုအာရပါရဆုတ်ကန်ရင်ငိုရတဲ့အချိန်ကလည်းမြောင်များစွာဖယားရှင်ကိုယ်တော်များသံကြားပါဆိုတဲ့အတွက်ကြောင့်ခန္ဓာနာနာအင်းရင်မင်းလေးကိုမှီပြီးတော့ငိုရတာလေအချိန်များစွာနဲ့ ဘုဒ္ဓဇေသောတာပန်ကြီးရဲ့ယင်ထဲမှာပြိဿရေခန္ဓာနိုင်သေးရဲ့လားမှန်ပါပါဘုရားဘုဒ္ဓဇေသောတာပန်ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာအငိုမြတ်ရည်ဒီမသိနိုင်ဖြစ်နေတဲ့အချိန်အနာဂါယဟနာမသိမြတ်ကြီးရဲ့ယင်ထဲဝင်ပြီးတော့ဘုကြည်ညိုလိုက်ကြလို့လည်းပဲအနေသာဝဒသင်္ခါရဥပါဒဝါယဓမ္မိနော ဩဘိသိဒ္ဓဝါနိရုဒ္ဓတိတေသံဥပါသမောတုခောသင်္ခါရယုဏနမသင်္ခါရသဘောတရားတို့ပြီအနေသာဝဒဖြစ်ပြင်းပြင်းမလွဲပုံသိရှိကြနေကုန်စွာတကားဩသင်္ခါရသဘောတရားဤဖြစ်တာဤဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့အနန္တသဘောရှင်ပုဂ္ဂိုလ်ကြီးတောင်မှ ဖြစ်ပြီးရင်ပြတ်တဲ့သဘောသတ္တကြီးကစောင်းလို့နေပါလားဩဘာဒဝေယဓမ္မိနောဖြစ်ခြင်းပြခြင်းသဘောသတ္တများသာရှိကြနေကုန်သောတကားဩဘေစိတ်တော်ဖြစ်ပေါ်လာပြီးတော့နိရောဓံဒီချုပ်ပြောင်းပြန်စည်းသွားရနေကုန်သောတကားတဲ့တရားပြည့်နေတဲ့နှလုံးသားပိုင်ရှင်တွေကတော့လေတခါနဲ့ ယသောဘုရားရဲ့ပြန်မှန်းသွန်းတဲ့သောခံစားနေရတဲ့ယူပကရာတော်ကြီးကိုဖူးတွင်နဲ့ဓမ္မသံဝေကမြန်လေးပွားနေပြီ။အော်လောကကြီးထဲမှာတကူတော့အနန္တပြည့်စုံတော်မူတဲ့ငါတို့ရဲ့ဖာဘုရားရှင်ကိုယ်တော်မြတ်ကြီးတောင်မှာသိခြင်းဆိုတဲ့သဘောတရားကိုမလွန်ဆန်းနိုင်တဲ့အတွက်ကြောင့် ဒီကနေ့ညမိုးတော်ရန်အချိန်ရောက်ရင်ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်လေးနိဗ္ဗာန်ကိုအောင်လို့ပြောင်းရွှေ့တော့မှာလို့မတိမြတ်ကြီးရဲ့နှလုံးသားထဲမှာတော့ဓမ္မသံဝေကဉာဏ်ဒီပွားပြီးတော့နေကြတယ်တဲ့။ဩဘိသေတဝါဖြစ်ပေါ်လာပြီးတော့နိရောဓံဒီချုပ်ပြောင်းပြန်စည်းသွားရသည်ကုန်သောတကား ဒေသာတို့ယုံနာသမ္မာသင်္ခါရသဘောတရားတို့ဤဘုဘသမောကိယာကိုယာညီယာချုပ်ယာမရှိယာဖြစ်တဲ့နိဗ္ဗာန်ခြံသာသေးတာသူကောရကေခြံသာစေခြံသာမှန်ဤကံဖြစ်ပါပြီဆိုတကားတဲ့မတိမြတ်ကြီးတွေကြတော့တရားကငင်းနေတဲ့အခါနိဗ္ဗာန်အထိအာယုံမပြုတ်ဘူးလား ပြောပရိသတ်အင်းကြီးတော်ကြီးရဲ့အလယ်မှာရောက်နေတဲ့ပရိသတ်ဟာနှစ်မျိုးနှစ်သားခွဲမနေဘူးလားပါနေပါဘုရားဘုဒ္ဓဇင်သောတာပန်သက္ကရာကခိလေသာမကုံသေးတဲ့ပုဂ္ဂိုလ်တွေကြတော့ယင်ဝစီကြီးသလိုငိုကြီးနေတဲ့ပုဂ္ဂိုလ်တွေနဲ့ပါနေတယ်ညီကြီးဟောမလူနေရင်အာရပါရနဲ့ငိုကြွေးနေတဲ့ပုဂ္ဂိုလ်တွေနဲ့ပါနေတယ်
อนาถายหันนามะติญญะจิโลกะโตเตยาปิเนเปกโกยิเนจาญาโนเลธัมมะตังวิกาญาณีปวาญะสิญญะเนปริตัยยัสวาพะยาเยนิพพานชันตาตัยอออายุจุปิโนนวิกาลิปวาณีไลตาพะยาปริณิพพานสัมมุลีลาลี ยามดีเดลูปริตัตนปริตัตยหันปริตัตยามากิตัตยามินีมะเจนอกุงงาฮาโดพะยาปริณิพพานสันนานีเนาะนอกซุงบาญะมาอุ้มมะเลมาอุ้มมะเลเนตะคาเรโยคะเวทนาปิสีขันธ์ฆาเนียะเดอะเมอะภิยะเบนามาต้องนีเดตาตะมีดิเนตุมะนีโหลาครับงาโลอะเมมะเตกิมาบาญะมาลีมะเลเยโลญอเมเจจีนีเนสังฆาเนียะเดโล ငါတို့အဖေမသေးခင်မြတ်ပါရင်မြတ်ပါကြလိမ့်မယ်ရေလို့မျောလင်းချက်ကြီးကြီးနဲ့ဆောင်းစားနေသလိုအလုံးရဲ့ရင်ထဲမှာလည်းဒုဗျာဗာမြတ်မှာလိမ့်မယ်လို့မျောလင်းချက်ကြီးကြီးနဲ့ဆောင်းနေတဲ့အချိန်မှာရသော်ဗျာရဲ့ရလုံးတော်လေးတစ်ချက်ပွင့်ပြီးတော့ရွှေကြာထက်ရွှေပုံမှာကြာဟောဒီနှုတ်ခမ်းတော်ကနေနောက်ဆုံးစကားမိတ်တော်ပူပါတယ်ဟုတ်လား ခန္ဓာဓာနိဘေကဝေအာမန္တယာမိဝရဓမ္မသင်္ခါရအပ္ပမဒိနာသမ္မာဒိခာဘေကဝေအလုံးသောယံတို့များဦးစိတ္တတို့ခန္ဓာဟေပင်မလေးစွာတကားယသောဘုရားမိန့်လိုက်ပြီစိတ္တတို့ပင်မလိုက်တာဗါတယ်လေ ပင်မလိုက်တာဆိုတာမြတ်စွာဘုရားညှိညူတာမဟုတ်ဘူးနော်မြတ်စွာဘုရားဝေဒနာကိုကြောက်ပါမလားကြောက်ပါပါဘုရားဘေကဝေယံတို့များအိုကျင့်သားတို့ခန္ဓာဟေပင်မလေးစွာတကားဟောဤခန္ဓာ၅ပါးယုံနာတရားကြီးရလာတာဖြင့်ပင်မလိုက်တာရှင်းသားတို့ရေ၅ပါးလို့ပုဂ္ဂိုလ်ကြီးတောင်မှခန္ဓာ၅ပါးရလာတော့ခန္ဓာရဲ့နှိမ့်သက်တဲ့ခံဆိုတာလွတ်ကင်းရဲ့ ဒါကြောင့်မြတ်စွာဘုရားကအာလုံးသောလူတွေနဲ့တည်းပြန်ပါသည်ယဟန်နေကိုမိမိတို့ခန္ဓာပေါ်မှာအာယုံပြုတ်နိုင်အောင်လို့ရှင်းသားတော်ဟောဒီခန္ဓာကိုယ်ကြီးအမောမှမန်စီတက်ပြီးတော့မိမနေပါနဲ့ခန္ဓာကိုယ်ကြီးရတယ်ဆိုတာတကယ်တော့ပင်မစင်းရဲ့တရားကြီးကိုယာနေတာပါဒီလိုပြောချင်တာကဲပရိသတ်ခန္ဓာကိုယ်ကြီးရပင်မသလားချမ်းသာလား ပင်မနေပြိတ္တိအခုပဲထိုင်ရတာဘယ်နှစ်နာရီကြာသွားပြီလဲဟမ်တနာရီကျော်မသွားဘူးလားသွားပါဘူးဒါသုံးတော့ထိုင်တာဦးစင်းမသိဘူးဦးစင်းပလင်ပေါ်ရောက်မှထိုင်တာပဲပြိတ္တိဒါခုနှစ်နာရီခွဲဖို့10မိနစ်အလိုကပလင်ပေါ်တက်လာတာအခုရှစ်နာရီခွဲပြီးသွားပြီဟုတ်လားတနာရီကျော်ထိုင်ရတဲ့ခန္ဓာဟာအခုပင်မနာရီကြာမနေဘူးလား ဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကအာလုံးသောလူနဲ့ပြန်မှာယဟန်သတ္တဝါတွေကိုမိတ်တော်မူလိုက်တယ်ဘေကဝေယံတော်များအိုချစ်သားတို့ဟန္တာဟေပင်မလေးစွာတကားဟောဒီခန္ဓာ၅ပါးယုံနာတရားကြီးကိုရလာတာဖြင့်ပင်မလေးစွာတကားအာမန္တယာမိဟောတဲ့ဒါဒီဓာဏိယခုအခါ၌ ဟံငါဘုရားရှင်ကိုယ်တော်မြတ်ကြီးဒီဝတ္တုမကံသင်္ချင်သာတို့အတွက်အာမတ္တယာမိနောက်ဆုံးစကားလေးနဲ့မှာကြပါတော့မယ်။ငါမင်းတို့အားလုံးကိုနောက်ဆုံးစကားမိတ်တော့မယ်ကွာတဲ့ဒီစကားလေးမိပြီးရင်ငါပရိနိဗ္ဗာန်စံတော့မယ်လို့ပြောလိုက်တာနဲ့မတူဘူးလား။ဒီတော့အားလုံးသောလူတွေနဲ့ဒီယဟန်ဒီအကုန်လုံး တခါတဲ့အသက်တော်ပြင်းပြင်းမရှူနိုင်တဲ့ဘဝလက်အုပ်လေးချီပြီးတော့နှုတ်ကလေးတွေလက်မလေးနဲ့ဆုပ်ပြီးတော့အမလေးတို့ဘုရားဘာများမာမာနဲ့တို့ဘုရားဘာများမာမာနဲ့ဆိုပြီးတော့မျောလင်းချက်ကြီးကြီးနဲ့ပြိတ္တရေးစောင့်နေဘဝမရောက်ခဲ့ဘူးလားအားလုံးသောလူချင်းရာအားလုံးသောလူနဲ့ပြန်မှာသတ္တဝါအပေါင်းတို့သင်တို့အတွင်းငါဖျားရှင်ကိုယ်တော်မြတ်နောက်ဆုံးစကားမှာကြမင်း ခန္ဓာဓာနိဘေကဝေအာမန္တယာမိဟောဝယဓမ္မသင်္ခါရအပ္ပမဒိနာသမ္ပါတိသာသင်္ခါရယုံနာဓမ္မသင်္ခါရသဘောတရားမှန်သမျှတို့သည်ဝယဓမ္မဖြစ်
ဖြစ်နေပြင်းမလွဲပုံသိရှိကြလေကုန်စွာတကားသင်္ခါရသဘောတရားမှန်ရင်ပြည့်စက်ဖြစ်ပြီးရင်ဘာဖြစ်လဲပြတ်ပါပဲဟောဒီမှာကွာတဲ့ငါဘုရားကိုကြည့်လိုက်စမ်းအနန္တတကုန်းရဲ့ပြည့်စုံတဲ့ငါဘုရားရှင်လောကကြီးရဲ့မှာဖြစ်ခြင်းနဲ့အကုန်ဖြစ်နိုင်တဲ့ငါဘုရားရှင်ကိုတော်မြတ်ကြီးတောင်မှဟောဒီခန္ဓာကြီးရလာတဲ့အချိန်ကစပြီးတော့ ဒီကနေ့တတ်တော်စစ်စင်ဝါတော်၄၅ရာတဲ့အချိန်ဟောဒီခန္ဓာကြီးကိုငါဘုရားစွန့်ပင်ရတော့မှာဒီလိုပြောချင်တာပါပဲဟုတ်လားပြီးတော့ခန္ဓာရလာရင်မြတ်စွာဘုရားတော်မစွန့်မင်းနဲ့ပြည့်ရလားပြည့်ပါဘုရားဝေယဓမ္မသင်္ခါရသင်္ခါရယုံနာဓမ္မသင်္ခါရသဘောတရားတို့သည် ဝေယဓမ္မပြခြင်းသတ္တသဘောမြတ်သာရှိကြလေကုန်စွာတကားသတ္တမတို့ကြောင့်တုံ့ပြန်ခြင်းဖြစ်သောခြင်းသမီးအပေါင်းတို့သည်အပ္ပမဒေနမမိမလျော့မပေါ်မတံသတ္တနှင့်အပ္ပမဒါခွန်ရာကောင်းမြတ်တဲ့သတ္တိတရားဖြင့်သမ္မာဒိဋ္ဌယနေ့ကစနိဗ္ဗာန်ရသည်ဘဝတိုင်အောင် ကောင်းစွာမသွေပြည့်စုံနိုင်ကြပါစေကုန်သတည်းအေတဏျာသောဘုမာဘုရားရှင်ကိုယ်တော်မြတ်ရှင်တို့တော်ထွက်လို့နောက်ဆုံးမိတဲ့စကားကအပ္ပမဒိဋ္ဌသမ္ပါဒိဋ္ဌရဲ့အဲ့ဒါမြတ်စွာဘုရားရဲ့နောက်ဆုံးစကားပဲ ပြိတ္တရေးပါတယ်နဲ့ဒါကြောင့်အပ္ပမဒိဋ္ဌသမ္ပါဒိဋ္ဌဆိုတာကိုဆရာတော်တော်တော်များများကအကုန်လုံးကသီလချင်းပြီးတိုင်းမှာမပေးဘူးလားပေးပါဘုရားအပ္ပမဒိဋ္ဌမမေ့မလျော့မပေါ့မတန်ဆက်တယ်အပ္ပမဒါခေါညာကောင်းမြတ်တဲ့တတိတရားဖြင့်သမ္ပါဒိဋ္ဌဖြစ်စွာအောင်နေကြတဲ့ဖျားမာခဲ့တာက မမိကြနဲ့လို့မှာခဲ့တာဟုတ်ရဲ့လားပြီးတော့မြတ်စွာဘုရားရဲ့ဒီနောက်ဆုံးစကားဟာပရိသတ်တရားစကားလားပရိသတ်တရားစကားမဟုတ်ဘူးလို့ပြောလို့ရပါမလားပြောနောက်ဆုံးတရားစကားဖြစ်တဲ့ဒီသကလုံးလေးဟာနာရတဲ့အဲ့ဒီလူတွေလက်တွေဂျမားတွေအကုန်လုံးမှာမျက်ရည်ရင်းနဲ့မသိရဘူးလား ဒီစကားလေးပြောပြီးနှုတ်ကမိတ်ပြီးတဲ့အချိန်ပြိတ္တာမြတ်စွာဘုရားသိနေကံစံပါပြီ။ကဲနောက်ဆုံးစကားဒီမျက်ရည်နဲ့ကြံခဲ့ရတဲ့တရားစကားဖြစ်မနေဘူးလား။ဖြစ်ပါဘူး။ဒါကြောင့်မြတ်စွာဘုရားရဲ့နောက်ဆုံးမျက်ရည်ကြံခဲ့ရတဲ့ဟောဒီတရားစကားလေးဆိုတာကပြိတ္တာရဲ့မမေ့ပါနဲ့။ပါတယ်လေ။မမေ့နဲ့တဲ့သင်ချစ်သားရှင်သမီးတို့မမေ့တဲ့တတိတရားနဲ့မင်းတို့ပြည့်စုံအောင်အမြဲတမ်းနေကြွာ
တအခုမေ့နေတယ်လားမမေ့ဘူးလားမေ့ဘာပြောလဲဟောင်းမမေ့ဟမ်နောက်ဆုံးစကားမှာပြိဿရဲ့ဥပမာတော့လေကိုယ့်အဖေသေးသွားမယ်တချို့မရှိဘူးလားဒီကနေ့ကျမှငါမြည်လေးကိုရှင်ပြုပေးအောင်ပြုပေးလိုက်ပါဆိုတဲ့စကားလေးမမှခင်ဘူးလားအဲ့တော့ပြိဿအဲ့ဒီစကားလေးကိုသတိရတယ်အဖေကိုသတိရပြီးတော့ညီလေးတွေကိုရှင်ပြုမပေးဘူးလားအဲ့တော့သာမန်ဒီဘဝမှာကြုံရတဲ့အဖေစကားတော့အဲ့ဒီလောက်တန်ဖိုးထားတဲ့ရင်ကျွတ်တို့ဟာဘုရားရှင်ရဲ့အဆုံးအမအောက်ရောက်နေတဲ့သူတော်ကောင်းတွေဖြစ်တော့မြတ်စွာဘုရားရဲ့နောက်ဆုံးဒီတရားစကားဟာမေ့ပြစ်လို့ရပါမလားရပါပါဘူးမမေ့နဲ့ဒါကြောင့်အာလုံးသောဒုရဂဓမ္မပေါ်သူတော်ကောင်းတွေမနဗ္ဗမမြတ်စွာဘုရားရဲ့ပရိဘောဓစီရီထိုက်တော်မူတဲ့ဘောဓိပင်ကြီးကိုဘောဓိပူဇာအဖြစ်နဲ့ပူဇော်ကြတဲ့အခါရေရင်နောင်ပြီးတော့ဟောဒီဘောဓိပင်ကြီးကိုအေးချမ်းအောင်ပူဇော်လိုက်သလိုပဲဘဝသန္တရာခိုင်မှလည်းအပူရီကင်းတဲ့နိဗ္ဗာန်ချမ်းသာရောက်နိုင်ဖို့ရန်အတွက်မမေ့တဲ့တတိတရားလေးနဲ့မြတ်စွာဘုရားကိုပူဇော်လိုက်ပါဦးဟုတ်ရဲ့လားဒီတော့မမေ့နဲ့ဆိုတဲ့စကားဟာပြိဿအကောင်းကိုမမေ့ရမှာလားအဆိုးကိုမမေ့ရမှာလား
دانيا بيويا ماما ميباني ديلا صبيا ماما ميباني باوانا بوام يايا ماما ميباني هذا مولا دانا ميبي سوينيو بريجاي دانا يبيني مي كونجيو سورانا لوقوا ماما يوكوين ياري اخاما بريجاي دوين مدوانا مولا دانا لي مميني ديلا لي مميني ايجي دو بيا مينا غارو باوانا بيا مميبو بي هذا مولا เออโดมเรดพญาเยอธิอมัตนี้ยังอยู่ตรอๆมะๆก็เห็นรู้ปูโซยะมะเลยสรากก็อะเมียนะไม่สิ้นซะมุล่ะอะกูก็เสียรอพญาจีเยอ้ออาจารย์เนี่ยอัญญีพุทธะเนี่ยนั้นเซนเนี่ยอัญญีญัตวาพญาเยสีดีไส้เนี่ยบริเวณนี้ก็ลุยอาดีมาอีจันตัวอ๋อสุบิ๊ดเนาะญาญีต้นบิ๊ดอีจันเนี่ยยีเรเนี่ยน้องบิ๊ดอู้โซไล่เนี่ยอะคา ตีจาราก็ญาณมีญีอเมตไตอ๋อมิมิกูโซได้ยีรีเนี่ยเอ้มาตัวมุล่ะไม่ใช่ครับปริศน์ญาณมีญีเอ้าล่ะกูเอ้าล่ะญาณมีญีเอ้าเนาะกูเอ้าโหจ้ะတော့ปริศน์ไอ้ยีนี้น้องอยู่เนี่ยเอ้ามาล่ะไม่เอ้ได้กูหรอล่ะหอยมามิมิเยในโลกธรรมมาเกณฑ์นี่เนี่ยโลภะโซเรกิเลสอัญญีอัจฉิ ดอราโซเรกิเลสอัญญีมหามานาโซเรกิเลสอัญญีอัจฉิฤโกเลยเวญาณมีนี้อเมตตังอังยีรีเนลောင်းไปไล่ตะโลกายเวรณาสัจจมาตติปัฏฐานยีติยีอีลิเนอีตวาอังลောင်းไล่ปามากิเลสอัญญีจีเปลี่ยนยีภิกขวะมาเลอีจันเมบวะตันตระมาเลอีจันเนนิพพานโยมนายเม ဟုတ်တယ်မလားဥဇော်နေဆိုတာကိုပြိတ္တိုက်တူတူချင်းချင်းလေးအဓိပ္ပာယ်မကောက်နဲ့ကြောင်မင်းကြီးဒီသွားတစ်ခါလေးရေတံမူကြီးနဲ့အားရပါရလောက်ကုသိုလ်ကြီးရပြီးသွားတော့ခေါင်းကြိုက်လက်ကမောင်းခတ်နေုံနဲ့ပြေဆုံးပါမလားပြေဆုံးပါဘုရားရဲ့ကိုယ်စားပရိဘောကဇေဒီကြီးအေးသွားတယ်လို့ကိုနှလုံးသားမှာလည်းကိလေသာအပူတွေကင်းပြီးတော့အေးသွားအောင်တရားဓမ္မတွေနဲ့ရှင်းပြဖို့မလိုအပ်ဘူးလား လူအဲ့နေဒါကြောင့်မြတ်စွာဘုရားကနောက်ဆုံးစကားအနေနဲ့မှာခဲ့တာကအပ္ပမဒိနသမ္မာဒိသတတိတရားနဲ့ပြည့်စုံအောင်မင်းတို့နေကြလို့ပြောတာကဲပြိဿတတိဆိုတဲ့စကားမေ့သွားပြီဆိုရင်ဌာနပြုဖို့ရောမမေ့နိုင်ဘူးလားဌာနပြုဖို့မေ့နေတယ်ဆိုတာဌာနမေ့တာမဟုတ်ဘူးတတိမေ့နေလို့ဌာနကိုမေ့နေတာဟုတ်တယ်မို့လား ဟောရင်တတိလေးကဒါနပြုဖို့တတိပေးလိုက်ရင်ဒါနကောင်းမှုတွေပြုဖြစ်တယ်။သီလသောတိဖို့တတိပေးလိုက်ရင်သီလကောင်းမှုတွေသောတိဖြစ်တယ်။ဘာဝနာပွားများဖို့တတိပေးလိုက်ရင်ဘာဝနာကောင်းမှုတွေပွားများဖြစ်တယ်။အဲ့ဒီဘာဝနာမှာတောင်မှကာယဝေဒနာစိတ်ဓမ္မတတိပဋ္ဌာန်တရား၄ပါးနဲ့ အချိန်တိုင်းမှာတတိလေးနဲ့ရှုပွားဖို့တတိပေးနိုင်ရင်ပြိဿကြီးအချိန်တိုင်းဟာမင်္ဂလာရှိနေမယ်ဟုတ်လားဒီတော့တတိတလုံးအရှိဆုံးအဆုံးနိဗ္ဗာန်တဲ့တတိတလုံးကိုပိုင်အောင်သွင်းရင်ပြိဿကြီးတို့အားလုံးတောင်းနေတဲ့နိဗ္ဗာန်ဆိုတာဒီတတိကမပေးဘူးလား အခုတော့ပြိဿကြီးတတိမိနေတော့လူတော်တော်များများကဖယားနဲ့ပဲကျင့်နဲ့နေတယ်သံဃာနဲ့ပဲကျင့်နဲ့နေတယ်တခက်အမြတ်ဆုံးတရားနဲ့ပူဇော်ဖို့ကြတော့မိမနေဘူးလားဖယားရှင်ရေကိုစားရုပ်ပွားစေလို့တော့မြတ်ကိုပဲပူဇော်ရမလားဇေဒီကြီးကိုပဲပူဇော်ရမလားသာဥစာပေလေးကိုပဲလူရန်ပြီးတော့ပူဇော်ရမလားဘောရီညောင်းမှာဘောရီဝင်းကြီးကိုပဲယေအေးလောင်းပြီးတော့ပူဇော်ရလိမ့်မလား เอโลปูโซญินเนปูโซไคมาสิจีจีนัตนะจีเนปูโซยะมาบาเวพะยาเนปูโซเนียะไม่เปียวอูล่ะครับโตดอปริตัยปูโซปี้สุตองนี่ตะบี้ดออีก้าวผู้จองนิพพานยอกปาสิพะยาลุสุตองให้นิพพานยามาครับแกปริตัยนิพพานมะยะเด้ดุตาเตี่ยวอะตั่วอีจังมุอะเสร็จโซล่ะยามาครับ ဒါကြောင့်ခုနကပြောတာညောင်မင်းကြီးကတော့များများလောင်းရင်အမြင့်တီအေးသွားပြီးတော့ကိုယ်နှလုံးသားထဲမှာကိလေသာတန်လန်းကြီးနေဆိုရင်ကိုကြတော့အေးပါမလားမအေးဘူးဒါကြောင့်အေးအောင်ပြိတ္တိကိုယ်နှလုံးသားမှာရောတရားရှိအေးလေးလောင်းဖို့မလိုအပ်ဘူးလားလိုအပ်တယ်ဖယားနဲ့နေတော့ဖယားနေပဲပြောပြီးတော့သူရံပြားကြီးတောင်ကြီးကြီးအကြာကြီးခောက်ပြီးတော့အများကြီးဝေတတ်တယ်
ตางาเนี่ยยินนี้ตัวเองปริศนาดานากองหมู่นี่ก็ไม่ปลุกขึ้นล่ะไม่ได้กุศลอย่างเราโดยอสวยเลี้ยงชื่อเนี่ยปริศนาติงาเนี่ยหลุเป็ดเนี่ยจ้องเนี่ยหลุเป็ดเนี่ยซีเนี่ยหลุเป็ดเนี่ยซ้อนซวยอย่างไม่ปลุกขึ้นล่ะหลุเป็ดเนี่ยก็ตางาเนี่ยหนีเลยเว้ยตลอดยามๆก็ไอ้ห่านี้เนี่ยเป็นจินน่ะหนีแท้ๆไม่จินน่ะกูล่ะอกูเว้ยตะกาอี้นี่หลุเป็ดไม่ได้ตะกาอี้ล่ะหลุเป็ดเนี่ยตะกาเสียรอเปล่าเลยอ้า
ကလောကလုံးခဲ့ဦးမယ်ဆရာတော်ကပြောတယ်တကားလေးတွေကိုခိုင်းတော့ပါမနဲ့ပါညာဘောရီပူဇာအတွက်သမေသာကြွကြပါတဲ့ဟာလားဖိတ်ခိုင်းနေတာကြားတယ်ကျုပ်ကပဲလောကလုံးကြီးဖိတ်ခဲ့ဟုတ်လားမလို့တရင်ကြားပြီးသားဓမ္မပေါင်းအထုပ်ပေါင်း800မှားနေတယ်နောက်ကြရင်တော့ရမှာမဟုတ်ဘူးသောတော်တာခင်ဗျာဟုတ်လားဟမ်အဲ့တော့ပြောနေတာကအခုဘောဓိပူဇာကိုအကြောင်းပြုပြီးတော့လူတကာဓမ္မတွေကိုတော့မှကျွေးရတဲ့အလှူတန်းကြီးမလုပ်နိုင်ဘူးလားလုပ်တယ်ဒါကြောင့်ဘုရားဘာသာဝင်တွေကိုလှူဖို့ဟောရတာကမျက်နှာပူဖို့တော့ကောင်းပါလေမကောင်းဘူးလားဘုရားဘာသာဝင်သူတော်စင်တွေဖရာတရားသံဃာယန္တာမြတ်သုံးပါးနဲ့ပတ်သက်နိုင်အလှူဒါနမရရောဘူးလားသံဃာတော်အရှင်မြတ်တွေကိုသီကကိုးကွယ်တဲ့အခါမှာအလှူဒါနမရရောဘူးလားခတ္တာကပြိဿတရားလေးအားထုတ်ပြီးတော့ရသော်ဘုရားရဲ့ကိုသာဘောဓိပင်ကြီးအေးသွားအောင်ရေလေးနဲ့နှောင်းတယ်လို့ကိုနှလုံးသားထဲကသောကပူလေးတွေကိလေသာအပူလေးတွေကင်းသွားအောင်တရားရေအေးလေးနဲ့နှောင်းပါလားတရားအားထုတ်ပါလားဆိုတော့ပြိဿကြီးတော်တော်များများကမငင်းဘူးလားငင်းတယ်ပြိဿကြီးရသော်ဘုရားမှာခဲ့တာကမှာတဲ့အပမဒိနာသမ္မာဒိဋ္ဌမမိနဲ့တော့ခေတ္တကားနဲ့ဆိုရင်မင်းတို့မမိနဲ့တော့တဲ့မင်းတို့ဒါနာလေးနဲ့ပဲပျော်နေကြတယ်သီလလေးနဲ့ပဲရှင်နေနေတယ်ငါဘုရားမိတ်တော်မူတဲ့ကိလေသာငြိမ့်နေတဲ့တရားကြတော့အထုဖို့မိနေတယ်မင်းတို့မမိနဲ့တော့လို့မြတ်စွာဘုရားကမမခဲ့ဘူးလားမာခဲ့တဲ့မြတ်စွာဘုရားကမှာပြီးတော့ပြိဿရေဘယ်ကိုကြွသွားလဲနိဗ္ဗာန်ကြွသွားတာကျွတ်တို့ကမှာထားတဲ့စကားကိုနားမထောင်မဲနေနိဗ္ဗာန်မပြောနဲ့ပြိဿရေဟိုဘွားကြရင်လူဝင်စားပြန်ဖြစ်ရင်တော့ကံကောင်းတာပြီဟုတ်တယ်မလားအဲ့တော့ပြိဿလူကောင်ဝါကြီးရတာဟာတန်ဖိုးမရှိဘူးလားဒါနာကောင်းမှုတွေပြုခြင်းနဲ့ဟောရီတတိုင်းတွင်အမှားပြိဿရေလူကြီးရတဲ့လူလို့ရတယ်သီလကောင်းမှုတွေစောင့်တည်ခြင်းနဲ့မိမိရဲ့ယုံတရားနဲ့နှုတ်စကားလေးကိုလုံးညုံအောင်စောင့်ထိန်နိုင်ရင်ရတယ်ဘာဝနာတရားတွေပွားများခြင်းနဲ့မြန်မာနိုင်ငံတော့ကမ္မထမ်းနီးပြပေါ်တဲ့နိုင်ငံရှိပါမလားဘယ်နည်းနဲ့ယူမလဲဘယ်နည်းနဲ့အားထုတ်မလဲအားထုတ်ဖို့သာလိုပါတယ်ပြိဿကြီးဟုတ်တယ်မဟုတ်လားအခုတော့အားတော့မထုတ်ဘူးကိုမိုးကောကကောင်းတယ်မဟာဇီယာကောင်းတယ်အနာဂတ်ဆရာသမီးကကောင်းတယ်သင်းဟူကကောင်းတယ်ဟာဟုံးပါအကုန်လုံးဟိုဟာကောင်းတယ်ဒီဟာကောင်းတယ်အငင်းတန်နေတာပဲရှိတယ်ပြင်းပြင်းထန်ထန်အားထုတ်ပါဆိုတော့ဒုနာရတာနဲ့ခါကတ်ရတာနဲ့အင်းကဒဃာကြီးကပြစ်ထားလို့မရတာနဲ့ဒကမာကြီးတွေကဈေးရောက်သွားနေလို့နားလို့မရတာနဲ့အကြောင်းတွေမပြဘူးလားအဲ့ဒါဆိုရင်ဘုရားရဲ့နောက်ဆုံးစကားကိုနားထောင်ရရောက်မလားမရောက်ဘူးလားမရောက်ဘူးဒါကြောင့်ဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုရောမြတ်ကတော့မှာကြခဲ့ပါပြီဒီတော့ဒီစကားလေးမှာကြခဲ့တာကရောပြိဿကြီးဖြစ်နေတယ်ကဲမဟာသကရေတရား48ခုနဲ့ကဆုံးလာပြီနေမှာမြတ်စွာဘုရားရှင်ကိုရောမြတ်နောက်ဆုံးမှာကြခဲ့တဲ့မျက်ရည်ဆက်လက်နဲ့နားထောင်ရတဲ့တရားလေးကမမေ့ပါနဲ့။ကဲပြိဿစဉ်းစားကြည့်လိုက်စမ်းဘလောက်များလားမြတ်ကဆုံးဟန်တွမ်းပွဲပြီးကြုံနေတဲ့လေဆိုရင်ဟွာလာတာနဲ့ဒီလားပြေဟောထားလိုက်ပါဒီအတ္တဗျာဒိခံခဲ့တာနဲ့ဒီလားပြေဟွာလာတာနဲ့ဒီလားပြေဖျားဖြစ်တာနဲ့ဒီလားပြေဟောလောကကြီးကပြန်ကြွသွားတာနဲ့ဒီလားပြေဟုတ်တယ်မို့လားဒါကြောင့်ကဆုံလာပြင်းကြီးဟာပျော်စရာလွမ်းစရာတွေနဲ့ရုံတော့လို့မနေဘူးလားနေပါပါဘုရား။ဒါကြောင့်အလုံးစုံဒုဒနာဓမ္မပေါင်းသူတော်ကောင်းနေမြတ်စွာဘုရားကိုယ်တိုင်ပြီးခဲ့တဲ့သံဝေကညာအတိုင်းပါပဲ။ဖွာတော်မူခဲ့တဲ့ဟောဒီနေ့မှာပဲဘုရားရှင်ကိုယ်တော်မြတ်နိဗ္ဗာန်ခင်အောင်ဖို့ပြန်ကြွတော်မူပါပြီ။ဒါကြောင့်မြတ်စွာဘုရားမိန့်တော်မူခဲ့တဲ့မမေ့ပါနဲ့ဆိုတဲ့စကားလေးကိုယင်းနဲ့မှသတိရရင်ပြိဿကြီးဒါနာပြုဖို့လည်းမမေ့ပါနဲ့သီလစောင့်တည်ဖို့လည်းမမေ့ပါနဲ့ဘာဝနာပွားများဖို့လည်းမမေ့ပါနဲ့မမေ့တဲ့သတိလေးရှိနေသမျှအချိန်တိုင်းဟာအဖေ့ရဲ့စကားကိုနားထောင်နေတဲ့သာကောင်းလိမ်မှာသမီးရတနာလေးဖြစ်မနေဘူးလားဖြစ်ပါပါဘုရား
အဲ့တော့မေးသွားပြီဆိုလိုက်တဲ့အခါနဲ့ပရိသတ်ရေအဖေ့စကားကိုနားမဆောင်နဲ့သားမိုက်သမီးမိုက်ကြီးနေဖြစ်မနေဘူးလားဖြစ်ပါဘူးခင်ဗျာဒုပရိသတ်မေးသလားမမေးဘူးလားမမေးပါဘူးခင်ဗျာဟောဒါကမမေးတာမမေးပါဘူးခင်ဗျာဒီသတ္တမေးပြပြနေတာဟုတ်လားဒီတော့အားလုံးကိုပြောချင်တယ်ပရိသတ်ရေဆောဘုရားကြီးကြီးမိင္ကေတဲ့ဩဝါဒလေးကလည်းမမေးနေရင်နိဗ္ဗာန်မေးနေရင်သုတ်တန်မမေ့မမေ့သုတ်တန်ဒါအလက္ခဏာစာကျိုးခဲ့တာမဟုတ်ဘူးမြတ်စွာဘုရားဟောခဲ့တဲ့အပ္ပမဒတရားကိုပဲပြန်ပြီးတော့သာသိပေးခဲ့တာအပ္ပမဒအမတံပဒံပမတောမေစုနောပဒံအပ္ပမဒနမိယံတိယေပမဒယထာမဒအပ္ပမဒအမတံပဒံပမတောမေစုနောပဒံ မမေးမလျော်မသောမတန်ထပ်သားတဲ့တတိတရားနဲ့ပြည့်စုံနေတဲ့ပုံကိုယ်သည်မမေးတဲ့နိဗ္ဗာန်ကိုရခြင်းရဲ့အကြောင်းတရားပါပဲမိမေရောရောပေါ်ပေါ်ဆဆတတိခင်ပြီးတော့နေတဲ့ပုံကိုယ်သည်သင်ခြင်းရဲ့အကြောင်းတရားပါပဲဒီမင်းရဲ့အကြောင်းတရားပါပဲမမေးတဲ့တတိနဲ့ပြည့်စုံနေတဲ့သူတော်ကောင်းဟာနိဗ္ဗာန်ကိုသွားတဲ့နန်းကြောင်းပေါ်မှာနေတိုင်းလျှောက်တန်းနေတာ ကဲပရိသတ်မမေ့ရဘူးဆိုတာခုနကပြောတာလေဘာကိုမမေ့ရမှာလဲသုပရိသတ်ဒါနာမေ့တယ်မေ့ပါဘူးသီလမေ့တယ်မေ့ပါဘူးကဲအမှန်တိုင်းပြောဘာဝနာတရားကြတော့အာကျုံမှန်တဲ့နဲ့အာထုတ်ဖြစ်ရလားမထုတ်ဖြစ်ဘူးဒါကြောင့်ပရိသတ်တကယ်တော့ဒါနာလေးနဲ့လေကျွတ်တော့ကနိဗ္ဗာန်မရောက်နိုင်ဘူးသီလလေးနဲ့လေနိဗ္ဗာန်မရောက်နိုင်ဘူး တကယ်ဘုန်းကြီးယုတ်တရားနန္တရားကိုကာယ ानु ပတ္တနာတတိပဋ္ဌာန်ကိုယ်အမူအရာဖြစ်တန်းရှင်းတိုင်းကိုသိအောင်မှတ်နေတဲ့တတိပဋ္ဌာန်ဟာဝေဒနာနုပတ္တနာတတိပဋ္ဌာန်ဝေဒနာပူရာအေရနာနာတောင့်နာသင်္နာခိုင်းနာအကုန်လုံးကိုပရိသတ်ကြီးတခါတဲ့အဆိုးအကောင်းကြီးခံစားရင်းနဲ့အတူအကြကြီးသိနေတာကိုဝေဒနာနုပတ္တနာတတိပဋ္ဌာန်လို့ခေါ်တယ် တကားသိတိတွင်းနဲ့ကြံနဲ့စဉ်းစားနဲ့စိတ်ကူးရင်ပဲဒီသိတိတွေးတိုင်းကြံနဲ့စဉ်းစားနဲ့စိတ်ကူးရင်နိုင်ပါလေပဲ။ဩငါတို့ရဲ့စိတ်ဟာလေစက္ကန့်နဲ့မချပြောင်းလဲနေတာပဲဖြစ်နေပေါ်လိုက်ချုပ်ငင်းနေပဲလို့သိအောင်မှတ်နေတဲ့စိတ်တန်ဥပဒနာတတိပဋ္ဌာန်အရာအလုံးမှာတတိပါမနေဘူးလား။ရေရကြရနာရစာရထိရကြရစဉ်းစားစိတ်ကူးရမှလည်းပဲ တတိလေးနဲ့အရှိသုံးပြီးတော့မှတ်လိုက်တဲ့အခါကျတော့ဓမ္မနုပဒနာတတိပဋ္ဌာန်ဒီတော့မြတ်စွာဘုရားခေါ်ထားတဲ့တတိပဋ္ဌာန်တရားဆိုတာကာယဝေဒနာစိတ်ဓမ္မအရာ၄ပါးလုံးမှာပရိသတ်ကြီးအကုန်လုံးမှတ်ရမနေဘူးလားဒီတော့ပရိသတ်တတိပဋ္ဌာန်ဆိုတဲ့အတိုင်းပဲပေါ်ရပေါ်ရပြစ်စုံပန်တဲ့တဲ့လေးရှုပ်ပြီးတော့တတိပဋ္ဌာန်တရားနဲ့မှတ်လိုက်တဲ့အခါကျတော့ခက်တယ်ဆိုတာရှိသေးရဲ့လား အမလေးရှင်းနေတာပဲကိုယ်အမူအရာဖြစ်တိုင်းမှာကောင်းစွာသိအောင်မှတ်ရပြီခန္ဓာကိုယ်ကြီးကိုယ်တော့ကိုယ်တယ်ဆန်းတော့ဆန်းတယ်ကြွားတော့ကြွားတယ်နှမ်းတော့နှမ်းတယ်ခြားတော့ခြားတယ်အဲသူ့အရှိအတိုင်းပရိသတ်ကြီးမှတ်နေရတာခက်တယ်ဟောဝေဒနာတွေပူလာပြီအေးလာပြီဆိုတော့ခန္ဓာကိုယ်ကြီးမမှတ်နဲ့တော့တဲ့ဝေဒနာထင်ရှားနေတော့ဥဒါကိုပူတယ်မှတ်လိုက်စမ်းအေးလာကိုအေးတယ်မှတ်လိုက်စမ်းအ
အိမ်ပြန်ရောက်မယ်ဈေးပြန်ရောက်မယ်ရုံးပြန်ရောက်မယ်ပြိဿိုက်အကုန်လုံးသွားကြရသွားဝေဒနာတွေမထင်ရှားဘူးယုတ်ကြီးမထင်ရှားဘူးစိတ်ထင်ရှားနေတယ်တဲ့ဒါကြောင့်မင်းစိတ်ထင်ရှားရင်စိတ်ကိုယ်ပဲမှတ်ပါတဲ့ကဲဆိုအတဲမှတ်ခိုင်းတာပါလားပါပါဗျာသဘောတရားတွေပေါ်လာရင်သူ့တဘာဝအတိုင်းမှတ်လိုက်ပါဆိုတော့ပြိဿိုက်ရက်သွားဘုရားဟောထားတဲ့တတိပဋ္ဌာန်တရား၄ပါးဒီရက်သွားဘုရားမိန့်
အာလုံးသောဒုရဏဓမ္မပေါင်းသောကောင်းသည်မမေ့တဲ့ရင်နိဗ္ဗာန်လည်းရောက်ပေါ်မှာနေတိုင်းရောက်နေပါလေမိနေတဲ့ဆိုရင်တော့သုတ္တန်သွားတဲ့လမ်းကြောင်းမဟုတ်ဘူးနေတိုင်းရောက်နေပါလေကဲမိနေမှာဘယ်လိုသွားနေလဲသုတ္တန်ဆိုတာလူသေးတွေထားတာလားလူရှင်တွေထားတာလဲကဲပြည့်တဲ့လူသေးဆိုတာဘာကြောင့်ထားတာလဲလို့မေးရင်အဲ့ဒီလူသေးအလောင်းကြီးကတန်ဖိုးရှိသေးတယ်လား
ဟုတ်တမတန်ကနေသရောင်းသားဒီကြိုက်တဲ့လူပေပရိသတ်ကြီးကြိုက်တဲ့နိုင်ငံမှာဒီပေသွားပြီဆိုတဲ့လူတယောက်ဟာတန်ဖို့ရှိသေးရဲ့ပါပါဘုရားဒီအလောင်းကြီးကိုပရိသတ်ဘယ်သူကများချက်နှုံးလို့ဆိုအိမ်ပေါ်မှာအပုတ်ခံပြီးတင်ထားမလဲတင်မမလားပြောလူသေးဟာတန်ဖို့မရှိလို့လို့သုတ်တန်ကိုသွားပို့ရတယ်တဲ့အေးမိနေတဲ့လူဟာပရိသတ်ကြီးအပမတ္တနမိယံဒီယေပမတ္တယထာမတ္တ မမေးလျော်တဲ့ပုဂ္ဂိုလ်တတိယပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတာဒီဘဝဒီကံနာသေဆုံးသွားပြီမဲ့ဘဝသံသရာမှာမတည်တော့တဲ့ပုဂ္ဂိုလ်ကြီးဒီဘဝမှာသေသွားတယ်လို့ပြောရပြီမဲ့မမေးတဲ့တတိနဲ့များယုတ်တရားနန္တရားကိုရှုပ်ွားသွားတဲ့သူတော်ကောင်းဟာပရိသတ်ဘဝသံသရာမှာသေရတဲ့ဘဝကြီးမြဲမသွားဘူးလား ပရိသတ်ဒါနသီလဘာဝနာမိနေတဲ့ပုဂ္ဂိုလ်ရှင်းနေတာလားသိနေတာလားသိနေပါဘူးဗျာ။ဒီခုနကဘုရားတော်မှာတကောင်းဝါးတော်မပြုတ်ပဲမိနေတဲ့လူတွေမရှိဘူးလား။ရှိပါပါဗျာ။ဒါနမိပြီဆိုမှတော့သီလရှိပါအောင်လား။ရှိပါပါဗျာ။ဘာဝနာပွားနိုင်သေးရဲ့။ရှိပါပါဗျာ။ဒီယုတ်တရားကြီးကိုလူတွေကတန်ဖိုးထားသေးရဲ့လား။ရှိပါပါဗျာ။ပထားတော့ဘူး။ဒီအတိုင်းပဲပရိသတ်ကြီးအသက်တော်ရှင်းနေတယ်။တချို့
ဒီကနေ့ယသဗျာနိယတဗျာဒိခဏောမူမေမနဗယောနာမေကဆုံးလာပြီနိယသဗျာလူအနိတမောအင်းရောမှာပွားမြင်တော်မူခဲ့တဲ့မှာသက္ကရေ၆၈ခုနှင့်ကဆုံးလာပြီနိ ဘုနာကြောင့်မသခင်ဘုရားရှင်ကိုယ်တော်မြတ်ဗောဓိမန္တန်မှာဘုရားပြည့်စုံမူခဲ့တဲ့မဟာသက္ကရေတရားသုံးခုနှင့်ကဆုံးလာပြီနိ အေနောက်ဆုံးလောကလူသားအလုံးတို့ကိုအမြတ်ဆုံးတရားများကိုမိန့်ကြတော်မူပြီးတဲ့အချိန်သတ္တောရှိစေဝါလုံး၄၅ဝါရတော်မူတဲ့အချိန်ကိုသေနာယုံမြန်မာမင်းတို့ရဲ့အင်းရင်တော်အလယ်မှာဘုရားရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်ဝင်စံသတိလို့၄၅ကိန်းတော်မူခဲ့တဲ့မဟာသက္ကရေတရား၄၈ခုနှင့်ကဆုံးလာပြီလို့ခေါ်တဲ့ နေသူနေမြန်လေးရဲ့ပေါင်းစုံတဲ့ဟောဒီလွမ်းမွေကျုံတဲ့ကဆုံးလာရဲ့မနက်ခံလာမည်နေမှာဘုန်းတော်ဆောင်မသခင်ဘုရားရှင်ကိုယ်တော်မြတ်ရဲ့အနန္တဘုံတော်အာယုံပြုကြကုန်ရဲ့ပရိဘောဂဒေဒီထိုက်တော်မူတဲ့ဘောဒီပင်ကြီးကိုအေးချအောင်အေးမြတဲ့ရည်စင်းရည်နဲ့သွန်လောင်လို့ပူဇော်လိုက်သလိုပဲမိမိတို့ရဲ့ဘဝတန်တရာတခွင်လေးကကိန်းလာတဲ့
نوبا دوزا موى مانا صوري كيليزا انيجي اجي بيبيبو كايا ويدنا سيدا ما تبي بدان ديا يزن يي ايجن سيجو جا كوليا انيجا ايجا جدن نيبان شانا غو تومي تيرا ما بوضلو غوندو دي قوصا ما توي يوشي غومونا يا بازي غوندتي เกบริไดนะจองนอกซงสกาโซรามะเมกาเนเด้ฮอล่ะยัสวาพะยาเยมิดูนิเมติโกมะเมอัตตะโนยัสวาพะยาเยนอกซงสกาลีกาโยมิโลยาบะมะล่ะถ้าจองมะเมเดอาลุนโนตุรองนี้ยัสวาพะยาโกยีซินยีอีเนน้อมโกปูโซโกมะเมตะโนเว เดียยีสินยีอีเนกุณะลุงนาละอปูโกน้อมโกเนมะเมจะบาสิเนลูกอุเซนโนตติปีเยเนอีกะลิญญะตะลอกบาเบฮอล่ะเดเซนตังทุตตะโกเดนาทุเนตวาธรรมเดตนาอะวินันตนาสิทธิลาตาลุตาลุติปาตะถา ตาเรโหติอานานาจาบาเรญาติธรรมปังตุรังกังโตเมติณกะธรรมปังตุรังกังโตติโตตะโมเดนาทานะสีลาสมาธิปัญญาเนสัจฉินโตโหตุตะอะภาญาโกปิสวนโมโตพะยาสิงโกโรญะจีอิตันติกังอะทันโตมะเดติตังตะสิงคันลาโหจะอะโต อิมานมะติตานังยะยิจาระนาจานะยะตินอกสงสกาเตยามะยิอะมีปีไลเตอิติยะเดตนาโรเมโกตุนิจังวาก้องสวาโยสีนาจาจะโกปิติเฉยเวอะวินันตนะสิทธิณะอะลอนิสะสวินังวัญญังวันตาปิติจาจะโกเลยะอะวินันตนะสิทธิณะโหยโกรัง มนัปปังลบิณียอมเมนิจามะขอยามะเตยาอมเมลีทีนิงารุยะกวามาขอทวาญามีโลเตยะจูปิยอจูปวยปิขอเกเรโกรอลีโกอะเจติจิมณีจะบาเนมนัปปังลุยามะอะเฉอะมีอะตวะดิกะนิญะกะตะดิปิไลเตงารุมนัปปังมาตัมโมชิอองปูโซยะไหลบิโล สิทธิ์เทมามะนัปปะอะตวะจูรินตรีโลวัญญังวันตาปิติลีวิชาจะกุมยะตาตุตาตุติตาตุตาตุโลขอรอตุรังกังตุญะลังตุยกังยะเตชิโจตังโกมาตะถาโกญิงโตวะอนุญะหายวิ